မင်္ဂလာပါရှင်ငါပုံပြင် Audiobook Channel မှာပြန်လည်ကြိုဆိုပါရစေဆရာရဲမြတ်ဒေစာရဲ့ကြောက်နေနကခလေးတရန်ဆိုတဲ့ဝတ္ထုကိုဆက်လက်တင်ဆက်ပေးခြင်းပါရရှင်လိုက်ပါနာစဉ်ခန်းစားကြည့်ပါရှင်မေမေဟိုမှာအယူကြီးသမီးကြောက်တယ်ဘာရဲ့ကြောက်မှမသိထိုလူကြီးကိုမြင်ချင်းယတိစိတ်ထဲလှေးပင်လာသည်ခန္ဓာကိုယ်ပေါ်ကြီးမားသောတန်တုံးကြီးတုံးနှင့်ဖိထားသည့်ခန်းစားချက်မျိုးနှုတ်ချိပြီးခေါင်းတွေပင်မူးနှောင်းနှောင်းဖြစ်လာ၏ထို့ကြောင့်မိမိကိုပြောလိုက်ခြင်းဖြစ်သည်ယတိပြောမည်ဆိုပါကလည်းပြောခြင်းစရာသူတို့သားအမေနှင့်မျက်နှာချင်းဆိုင်ကနေလမ်းလျှောက်လာသောထိုလူကြီး၏ပုံစံကရုတ်တရက်မြင်လိုက်ရသူအဖို့သွေးပြက်ထိတ်လန့်သွားနိုင်သည်မျက်နာကမိတ်ညစ်ပြီးအစီတွေပြက်နေသည်နှကမ်းမွေးမုတ်စိတ်မွေးများလည်းထူထပ်စွာပေါက်နေသည်ပို၍ဆိုသည်ကမျက်နာပေါ်တွင်ဓာတ်တန်ရာကြီးတစ်ခုကန့်လန့်ဖြက်ခံနေခြင်းပင်အယူမဟုတ်ပါဘူးသမီးရဲ့ပလုံကောက်နေတာပါဒါပေမဲ့သူ့ကိုတော့မကြည့်နဲ့အရှိကိုပဲတက်တက်ကြည့်ရှောက်မိမိတွင်မွေးရပါမျက်လုံးအားနေသောယောဂရှိသည်ထို့ကြောင့်ယတိအသိပေးလိုက်မှမိမိကထိုလူကြီးကိုတတိထားမိသွားပုံရ၏ယတိကိုပြန်ပြောရင်းလက်ကိုခတ်တင်းတင်းစုပ်ကိုင်းလေတော့သည်မိမိအတန်ကတိုးသည်နကိုကြားယုံညံလောက်သာထွက်လာသည်ယတိနာကပါ၍သာမိမိအတန်ကိုကြားရခြင်းဖြစ်သည်တကယ့်ကိုတူတူဆိုယုံညတူတူလေးသာမိမိစကားကိုဟုတ်ဟုခတ်တူတူပြန်ဖြေရင်းယတိခေါင်းရိပ်ပြလိုက်၏ထို့နောက်သူ့လက်အားခတ်တင်းတင်းစုပ်ကိုင်းလိုက်သောမိမိလက်ကိုပြန်၍စုပ်ကိုင်းလိုက်သည်သို့တော့ယတိတွင်လည်းအကျင့်ဆိုးတစ်ခုရှိ၏ထိုအကျင့်ဆိုးမှာတခြားမဟုတ်ယတိစိတ်သည်ဒါမလုံနဲ့ဆိုရင်လုံချင်၏မကြည့်နဲ့ဆိုရင်ကြည့်ချင်၏မပြောနဲ့ဆိုရင်ပြောလိုက်ရမှာအခုထိုအကျင့်ကြောင့်ပင်ထိုလူကြီး၏မတတိစရာရုပ်အသွင်ကိုထက်ကြည့်ခြင်းစိတ်များတဖွာဖွာပေါ်လာသည်ထို့ကြောင့်မိမိတားမြစ်သောစကားကိုပယ်ရှားပြီးထိုလူကြီးအားမသိမသာခိုးကြည့်လိုက်မိသည်ညနေခင်းကြာနေ၏လိန်ပေါ်ရောင်တန်းနေသောအလင်းတောက်တောက်ကထိုလူကြီး၏မျက်နှာကိုတဲ့တဲ့ထိုးချနေ၏ထိုအခါငကိုကပင်သေးသိမ်ပုံရှိသောထိုလူကြီး၏မျက်လုံးများသည်နေစူးတစ်ဖြစ်ပို၍ကျင်းမြောင်းလျက်ရှိတော်၏မျက်နှာကလည်းအစာဝကမိမ့်နေသည့်မိချောင်းကြီးတစ်ကောင်၏မျက်နှာမျိုးနှင့်ပို၍ဆင်းသည်မျက်လုံးများကဖွင့်သည်ဆိုယုံမျှသာတလန်းနှစ်လန်းခြေလန်းတွေကတဖြည်းဖြည်းစိတ်လာသည်ထိုလူကြီးနှင့်ယတိတို့တိတ်မဝေးတော့အနီးကပ်လာလေအမြင်အာယုံတို့ကပို၍ပိတရှင်နေလာသည်ထိုလူကြီးသည်ကားတာယာဖြင့်လှုပ်ထားသောဖက်နှက်ကိုစီးထားသည်လက်ထဲ၌လည်းခဲတံချွန်ဓာတ်တစ်ချောင်းကိုကင်ထားသည်ထို့သို့ကင်ထားသောဓာတ်ဖြစ်ပင်ဝချမ်းပြားငယ်တစ်ခု၏အသားကြောများကိုလှိထုတ်လျက်ရှိသည်ထိုအချိန်မှာပင်ယတိလက်အားဖြစ်ညစ်ကစုပ်ကိုင်ထားသောမိမိလက်ဖွားများတွင်ဇောချွေးများစိတ်ထွက်လျက်ရှိသည်ကိုယတိတတိထားမိလိုက်၏မတိမသားဖြင့်မိမိကိုကြည့်လိုက်မိ၏မိမိသည်ထိုလူကြီးကိုကြောက်နေပုံရသည်မျက်နှာတစ်ခုလုံးတိတိသားသားပြည့်ရွဲလျက်ရှိ၏ယတိအသက်က14နှစ်ထဲမှာမို့လူမျက်နှာရိပ်မျက်နှာကဲတို့ကိုကြည့်တက်ဖတ်တက်နေပြီခါတိုင်းရက်များဆိုတူးတယောက်ကိုတွေ့ရင်ဈေးရောက်ခြင်းစိတ်ဖြင့်အကျော်ဆုံးပူပူလေးဟုအော်တက်သောမမီတယောက်ယခုထိုလူကြီးကိုမြင်ပြီးချင်းဖျားစာတွေရွတ်လျက်ရှိ၏လမ်းကကျင်းသည်လူကပြက်သည်ခွေးတကောင်ကြောင်တမီအသွားအလာလုံးဝမရှိရှေ့ကိုက်နေရာကျော်မှာတော့မိရထားတန်လန်းတစ်ခုရှိသည်ထိုတန်လန်းကိုကြုံမှစင်ချေဖုံရက်ွက်ကလေးတစ်ခုပို၍တိတိကျကျပြောရမည်ဆိုပါကယတိတို့နေသောရက်ွက်ကလေးဒီလိုမှန်းသိဟုတ်ဖက်လန်းကနေပြန်ပါလေမိမိချန်ကထွက်လာသောအလိုမချတဲ့မိမိစကားအစုံယတိထိုလူကြီးကိုကြော်ပြီးအဝေးကိုလှမ်းကြည့်လိုက်၏လမ်းကခပ်ပြေးပြေးလေးကွေနေသည်ခြုံပင်တချို့ကလည်းလက်အစုံ၏မြင်ကွင်းကိုကွေနေသည်ထို့ကြောင့်တန်လန်းကိုမူမမြင်ရသည်သို့တော်လည်းတန်လန်းနှင့်ယတိတို့ယခုရောက်နေသောနေရာ၏ကြား၌ဂုံမှုကလေးတစ်ခုရှိသည်ထိုဂုံလေးကိုလည်းတွေ့နေရပြီဂုံနှင့်လည်းအရန်ကြီးမဝေးတော့ထိုဂုံပေါ်ရောက်လျင်မိရထားတန်လန်းကိုမြင်ရပြီပြီးတော့ထို
ထိုနေရာကနေကြည်လင်ဘဲဖက်အချမ်း၌ဘူဓာယုံဤအမိုးနီနီကိုလည်းမြင်နေရပြီဂိုက်တရာလောက်ပင်မဝေးတော့သောဂုံမှုမှုကလေးကိုလှမ်းကြည့်ပြီးချက်ချင်းဆိုသလိုယတိကလမ်းဘေးကိုတစ်ချက်လှည့်ကြည့်လိုက်ပြန်သည်ဘေးဝဲရာ၌အကွက်များချပြီးလူနေထိုင်လို့မရသေးသည့်မြေကွက်အလွတ်များကမိုးဦးကြ၌ပေါက်နေသည့်မိုးများနှင့်ပြီးတော့ထိုမြေကွက်အလွတ်များ၏အချို့သောအကွက်များ၌လူတရက်မကမြင့်သောဂိုင်းပင်ကြီးများအလှကျဗယံပဓာပေါက်နေကြသည်အထူးသဖြင့်လက်ရှိယတိတို့ရှောက်နေသောမြင်းဒီလမ်းဘေးတဝိုက်၌ပို၍ပေါက်လျက်ရှိသည်ဗုဒ္ဓံဓမ္မံဗုဒ္ဓံဓမ္မံမိမိထံမှဖျားစာရွတ်တန်သည်ပို၍ကျေလာသည်မျက်နှာချင်းဆိုင်လျှောက်လာသောလူကြီးနှင့်ယတိတို့သားအမိတဖြည်းဖြည်းချင်းအေးချင်းရှိမတက်နေကလာသည်မူးနေပါလားယတိစိတ်ထဲမှပြောလိုက်ခြင်းဖြစ်သည်ဟုတ်သည်ထိုလူကြီးဤခြေလမ်းတွေကရိုင်နေသည်တိတိသားသားရိုင်ထိုးနေခြင်းမဟုတ်မသိမသာရိုင်သည်ဆိုယုံမျှချောင်းများလဲတဟုတ်ဟုတ်ဆိုးလျက်ရှိ၏ထိုလူကြီးဤတွာလာလှုပ်ရှားမှုကိုယတိအကဲခဏတုံမှာပင်၎င်းကလည်းအရက်ခိုးများဝေနေသည့်မျက်လုံးအစုံဖြင့်ယတိတို့သားအမိအားဆွေခနေလှည့်ကြည့်လေတော့၏ဖယားကြီးထိုလူကြီးနှင့်မျက်လုံးချင်းစုံကြည့်မိလိုက်ခြင်းယတိလဲမိမိလိုကြောက်လာ၏ခေါင်းကိုငုတ်ချလိုက်ပြီးငကိုကပင်ခတ်တင်းတင်းစုပ်ကိုင်းထားသောမိမိလက်ဖွားကိုပုံမတင်းကျပ်စွာစုပ်ကိုင်းလိုက်မိသည်ထိုလူကြီးထံမှထွက်လာသည့်ချင်းချင်းဆူဆူအရက်နှံ့ကယတိနာသီးဖျားဝါကိုပုတ်တက်ကြည်စေလာသည်ရုတ်တရက်ဆိုသလိုအသက်ရှူနေခြင်းကိုရိုက်၍အောင့်ထားလိုက်ခြင်းဂိုင်းပင်အုပ်များထဲမှဖားတကောင်ဤအတန်အုတ်ခနဲမီကထွက်လာသည်မွေစာမိသွားခြင်းပင်ဖြစ်မည်ထိုအတန်ကိုကြားသည်နှင့်လူကြီးကဂိုင်းပင်များဖက်သို့လှည့်ကြည့်၏တမီတွတ်ရှောင်းတမီထိုလူကြီးကသူတို့ဖက်သို့အာယုံလျှော့သွားသည်နှင့်တပြိုင်နက်မိမိကယတိကိုကြိတ်၍တတိပေးသည်ယတိခေါင်းငိမ့်မိသလားမငိမ့်မိသလားမပြောတတ်ခြေလမ်းများကိုတော့မိမိနီးတူခတ်ချဲချဲလှမ်းခဲ့လိုက်သည်မြင်းဒီလန်းလေးအတွင်ခြေသံများတိတိသားသားထွက်လာသည်အနောက်ဘက်ကောင်းကင်ရံမှတင်ထူထူများကလိန်ပေါ်ရောင်ပြီးတော့မှုမရှိတော့အလင်းအားကျလာသည်နှင့်အမျှဖြူဖက်ဖြူရောဖြစ်သွားကြသည်ထိုတိမ်များသည်မကြမီအချိန်အတွင်းမဲနယ်ရောင်ကဲ့သို့တဖြည်းဖြည်းပြန်နှန်းသွားတော်မူဖြစ်သည်ထိုအချိန်မှာပင်ကုန်းပေါ်သို့သူတို့သားအမိရောက်ခဲ့ကြ၏အဝင်းစီကရထားအုပ်အောဆွဲတဲ့ကြဲကြဲလောင်လောင်တစ်ချက်ယတိနာရဲတရှိန်ထိုးပြေးဝင်လာသည်ရန်ကုန်မန္တလေးမိရထားလမ်းမကြီးပေါ်၌ရှိသောမြို့လေးမှုအစုံအစံသွားလာနေကြသည့်မိရထားများ၏အုပ်အောဆွဲသံများသည်မြို့လေးပတ်ဝန်းကျင်၌နာရီချားမျှတစ်ခါထွက်ပေါ်လာလျက်ရှိသည်မဟုတ်ပါလားကျမဖြစ်ဖိုးလုံးကိုတွေ့တာနဲ့လှက်ဖြတ်သွားတာပဲကိုအောင်ဝင်းရဲ့သမီးလေးလက်ကိုဆွဲပြီးတန်လန်းဖက်ရောက်အောင်မြင်မြင်ရှောက်ခဲ့ရတယ်ကြောက်လိုက်တာလေပြုံးမနေပါနဲ့တော့နေကလည်းရှာကိုရှိတယ်ဟောဖက်လန်းကနေပတ်ပြန်လာခဲ့လေရတာကိုအိုးအကျော်က10ခုလောက်ကျန်သေးတယ်တော့မမောင်ခင်4-5ခုကုန်လည်းမနေဘူးဆိုပြီးဖြက်လန်းကနေပြန်လာခဲ့တာပေါ့မမေသည်ညနေကကြုံခဲ့ရသောလူကြီးအကြောင်းကိုဖေဖေအားပြန်ပြောပြနေခြင်းဖြစ်သည်ယတိကမမေနှင့်ဖေဖေပြောသမျှကိုမိနာမှနေ၍ငြိမ်ငြိမ်ကလေးနားထောင်နေလိုက်သည်မမေနှင့်ဖေဖေတို့၏ပြောစကားများကိုနားထောင်ပြီးမှညနေကဆုံးခဲ့ရသောဦးဖိုးလုံးဆိုသည့်လူကြီးအကြောင်းကိုတစွန်းတစသိခဲ့ရသည်ဟုတ်သည်ဦးဖိုးလုံး၏မိဘများမှာတစ်ချိန်ကယတိတို့မြို့ကလေးတွင်အတန်အသင့်ပတ်စံရှိသောလူချမ်းသာများဖြစ်ကြသည်တူရဲသောသားဖြစ်သည့်ဦးဖိုးလုံးကိုလည်းအလိုလိုက်ကြသည်ထိုကဲ့သို့အလိုလိုက်၍ထင်ဦးဖိုးလုံးတယောက်အသက်20ခန့်မှစ၍မိဘများအောက်ကိုဖြင့်စိတ်ထင်တိုင်းစိုးသွမ်းတော်သည်ဆေးလိပ်အရက်မှတဆင့်ဘိန်းဖြူအစင်ထိတက်အောင်စိုးသွမ်းလေရာ
မိဘများသည်အစပထမပိုင်း၌ဟမပြက်ဖုံဖုံဖိဖိနေခဲ့ကြတော့လေပုံမိုဆိုးဝါလာသောဥဖိုးလုံးကြောင့်နောက်ပိုင်းတွင်ဟန်ဆောင်လို့ပင်မရကြတော့ပေဥဖိုးလုံးလိုအပ်သောပတ်စံကိုရသည့်နည်းဖြင့်ရှာပေးကြရသည်ထိုအရာတို့မှာလည်းတာရှိမခံစီးပွားပြက်လာပြီးဖြစ်သောကြောင့်တမိသားစုလုံးဖြူခါကြကမွေးတည်သွားတော့သည်ထိုကာလအတွင်းမှာပင်မြို့ရဲ၌ဥဖိုးလုံးတယောက်နမဲကြီးလာပြန်သည်တခြားတော့မဟုတ်သူတပားအိမ်ထဲ၌ရှိသောပစ္စည်းများကိုလူအလှစ်တွင်အိမ်ရှင်မသိအောင်ခိုးသွားလေရှိသောကြောင့်မကောင်းတဲ့ဖြင့်နမဲကြီးလာခြင်းဖြစ်သည်မြို့သူမြို့သားများကတော့၎င်း၏အကြောင်းကိုသိနေပြီးဖြစ်၍မိဘများအားတွားရောက်တိုင်သူကတိုင်ဥဖိုးလုံးအားကျိန်းမောင်းယုံလောက်သားကျိန်းမောင်းစသဖြင့်ထိမ့်ထိမ့်သိမ့်သိမ့်လှုပ်ကြလေ၏ထို့သို့ထိမ့်ထိမ့်သိမ့်သိမ့်လှုပ်ရသည်မှာလည်းတစ်ချိန်ကမြို့မိမြို့ဖများဖြစ်ခဲ့သောဥဖိုးလုံး၏မိဘနှစ်ပါးမျက်နှာကိုထောက်ထားကြ၍သာဖြစ်သည်ဟုတ်သည်ထိုစဉ်ကယတိတို့မြို့ကလေးသည်ယခုလောက်မကြေသည်မြို့ကွက်ချင်းသည့်အပြင်လူဦးရေကလည်းနည်းသည်ဟုဖိဖိစကားအရာသိခဲ့ရသည်မိုးလင်းမိုးချုပ်ဒီမျက်နှာများကိုအမြဲတွေ့နေရလေရာတူးကိုတူးထောက်ထားသဖြင့်ဥဖိုးလုံးအားရဲစခန်းသို့မအပ်ကြခြင်းဖြစ်သည်ထိုအရာကပင်ဥဖိုးလုံးအတွက်ပြင်ဆင်ပေးရသည့်အမားကြီးတစ်ခုကိုလွန်ကျူးရန်အစပြုခဲ့ခြင်းလည်းဖြစ်ပေသည်တရက်သောညနေခင်းကျောင်းစင်းချိန်၌ဖြစ်သည်မူလရန်ကျောင်းသူကလေးတယောက်ကျောင်းကအပြန်ပျောက်၍သွား၏ထို့ကြောင့်ထိုကျောင်းသူကလေး၏မိဘများနှင့်ပတ်ဝန်းကျင်မှမိတ်ဆွေများလိုက်ရှာကြရာဥဖိုးလုံးမူရစ်စေဝါသုံးဆွဲလေးရှိသောဖျားပြက်ကြီး၏ဘေးတွင်ထိုကလေးအားပြန်တွေ့ခဲ့ကြသည်အသက်ရှင်လျက်တော့မဟုတ်ခလေးမလေး၏အသက်မဲ့နေသောအလောင်းကိုသာပြန်တွေ့ခဲ့ရခြင်းဖြစ်သည်ခလေးမလေး၏နေရွက်များသည်နှစ်ဖက်စလုံးမရှိတော့ဓာတ်ဖြင့်လှိဖြတ်ထား၏ဥကောင်းခွန်မလေးခဲနှင့်ထုချိထားသောကြောင့်ကြေမွလျက်ရှိသည်ပြီးတော့ထိုကလေးမလေး၏ဘေး၌ဥဖိုးလုံးကိုစေးထိုးအပ်တန်းလန်းနှင့်တွေ့ခဲ့ကြရ၏ထိုတည်င်းကချက်ချင်းပင်မြို့လေး၌တောမီပမာပြန့်နှံ့သွား၏စိတ်မထိန်နိုင်သူတို့ကအသေးသက်ရန်လှုပ်ကြတော့လေအရက်လူကြီးများရဲများရောက်လာ၍ဥဖိုးလုံးမသေးခဲ့သို့သောတေလူမျိုးပါဒဏ်ရာများရ၍ဆေးရုံတက်ခါကုခဲ့ရသည်ညနေကယတိတို့တွေ့ခဲ့ကြရသောဥဖိုးလုံး၏မျက်နာမှဓာခုံရာကြီးသည်ထိုအချိန်ကရခဲ့ခြင်းဖြစ်သည်ဟုသိခဲ့ရသည်ဥဖိုးလုံး၏မိခင်မထိုတည်င်းကိုကြားသည်နှင့်ချက်ချင်းပင်လဲကျသေးဆုံးသွားသလိုဥဖိုးလုံး၏အဖေမှလည်းဥဖိုးလုံးထောင်ကျနေချိန်မှာဆုံးသွားခဲ့သည်ဟုသိခဲ့လိုက်သည်ထိုကဲ့သို့ဖြစ်ပြီးနှစ်ပေါင်း20ကျော်30နီးပါးအကြာတွင်ဥဖိုးလုံးမှာလွတ်ငြိမ်းချမ်းသာခွင့်ရသဖြင့်မြို့လေးသို့ပြန်လည်ရောက်ရှိလာခြင်းဖြစ်သည်ဥဖိုးလုံးမြို့လေးသို့ပြန်လည်ရောက်လာသည့်အချိန်မှာသူ၏အတိတ်ဖြစ်ရက်ဆိုးဖြစ်ခဲ့သောရက်ဆွဲနှင့်နိုင်ရှင်ကြည့်လျင်နှစ်ကာလတော်တော်ကြာခဲ့ပြီးမှထိုဖြစ်ရက်ကိုကြုံခဲ့ရသူတချို့မရှိကြတော့တချို့ကလည်းပြောင်းလဲလာသောခေတ်စနစ်နှင့်အညီလှိုက်ရောညီထွေရှိနေခဲ့ကြပြီထို့ကြောင့်မြို့လေးသို့ပြန်လည်ရောက်ရှိလာသောဥဖိုးလုံးကိုမြည်သည့်ပြဿနာမှမရှာကြသို့သောလူမဆန်သည့်လုပ်ရက်ကိုကျူးလွန်ထားသည်မို့ငယ်ပေါင်းမိတ်ဆွေများသည်ဥဖိုးလုံးကိုပေါင်းတင်ဆက်ဆံခြင်းမရှိဘဲခက်ခွာခွာနေခဲ့ကြသည်ထို့ကြောင့်အင်ချေရမဲ့ဖြစ်သွားသောဥဖိုးလုံး၏နေစရာနေရာကဘူတာယုံတဝိုက်သားရှိသည်ထိုနေရာတဝိုက်မိုးရွာရွာနေပူပူနှင်းကြကြဥဖိုးလုံးရှိနေတတ်လေသည်ဝမ်းရည်အတွက်ကိုမူဘူတာဝန်းကျင်အနှံ့အမိုက်ကောက်လိုက်တန်တူတန်ဆတွေလိုက်ရှာကပြန်ရောက်လိုက်ဖြစ်ဖြည့်ရှင်းလေ၏မူးရစ်စေးပြတ်သွားပြီဟုသိရတော့လေလူမိုက်ကြီးဖိုးလုံးသည်အရက်ကလေးတများများနှင့်တော့ရီဝေနေတတ်သည်ထိုညကဖေဖေပြောပြသောဥဖိုးလုံး၏အကြောင်းကိုသိလိုက်ရသည့်အချိန်မှစတင်၍ယတိသည်ဥဖိုးလုံးကိုပို၍ရွတ်ကြောက်ကြီးဖြစ်သွားသည်ဥဖိုးလုံးတက်ခဲ့သောမူလာရန်ကျောင်းသူလေး၏ဖြစ်ရက်ဆိုးကိုလည်းတွေးရင်မျက်ရည်များဝဲလာ၏ဥဖိုးလုံးသည်မူရစ်စေဝါသုံးဆွဲရန်အတွက်ကျောင်းသူလေး၏နက်ကပ်ပန်ထားသောနေရွက်နှစ်ဖက်ကိုဓာတ်ဖြင့်လှိဖြတ်ခဲ့သည်ဟုဆိုသည်ယတိရောင်ရမ်း၍ကိုယ်နေရွက်ကိုစမ်းကြည့်လိုက်၏ဖျားရည်ထို့သို့စမ်းကြည့်ရဲမှလည်းအခုမှကိုတတိထားမိလိုက်၏ထို့ကြောင့်ချက်ချင်းဆိုသလိုအိမ်ကြောင့်တနခါကြောင့်ပြင်ထားရနေရသို့ပြေးသွား၍မန်ချက်အကွဲကိုကောက်ယူလိုက်သည်
တနက်ခါလိမ့်ကြံရမှဆင်သောတနက်ခါဆက်များကြောင့်မန်ချက်အကွဲပေါ်၌သူ့ရုပ်သွင်းကပိတရှင်းလင်းခြင်းမရှိအဝေးစီကထွန်းထားသောဖျောင်းတိုင်မီအလင်းရောင်အာနေခြင်းကြောင့်လည်းဖြစ်မည်ထင်ပါသည်သို့သောမန်ပြင်း၌ကွက်ကွက်ကလေးကြည်နေသောနေရာ၌သူ့နှရွက်တွေကိုပြန်မြင်နေရသည်နှရွက်တွေကိုမြင်တော့ဟင်းခနဲတက်ပြင်းချလိုက်မိသည်ဟုတ်သည်နက်ကတ်ဆိုမှယတိမှာနက်ကတ်မရှိသည်နက်ပေါက်ဟောင်းလောင်းဖြစ်နေ၍တမာယိုထိုး၍ထားရသည်ဖေဖေကမူသူအလုတ်အစဉ်ပြေခြင်းနက်ကတ်သေးသေးတရံဝေပေးမည်ဟုပြောဖူးသည်ထုံးနေ့ကဘယ်နေ့ဖြစ်နိုင်မလဲယတိမသိနက်ကတ်ခလေးကိုလိုချင်လွန်း၍ဖေဖေကိုမေးကြည့်ရာတနေ့နေ့ပေါ်ဟုမယုံမလုံးပြန်ဖြေခဲ့သည်တောင်းဦးကောင်းတစ်ခုလုံးထူပိုးသွား၏မော့ကြည့်တော့မေမေသည်ယတိကိုအပေါ်စီးကငုတ်ကြည့်ရင်းဘာလုပ်နေတာလဲသွားအိတ်တော့ဟုတ်ပြော၍လှည့်ထွက်သွားတော့သည်ယတိထိုညကကောင်းကောင်းအိတ်မပြောအိတ်ပြောမည်ဟုကြံလိုက်တိုင်းအိတ်မက်ဆိုးများမဲ့၍လှန့်နိုးလာသည်အကြောင်းကယတိမက်ခဲ့သောအိတ်မက်ထဲ၌ဥဖိုးလုံးတက်ခဲ့သောကောင်းမလေးသည်ယတိဖြစ်နေသည်အိတ်မက်ထဲ၌ယတိသည်ဥဖိုးလုံးလက်ထဲကလွတ်အောင်အတင်းအော်ဟစ်ရုန်းကန်နေသည်သို့သောဦးကောင်းကိုဂင်းနှင့်ထုထားသောကြောင့်လက်ချောင်းများလှုပ်ယုံများသာရုန်းကန်ခြင်းမျိုးဖြစ်သည်ဒါကိုပင်ယတိကသူ့ကိုယ်သူအသေးအတန်ရုံနေသည်ဟုထင်နေခြင်းဖြစ်သည်နောက်တော့နေရွက်နှစ်ဖက်ထူပူသွားသည်ကိုသိလိုက်သည်ယတိတတိလှစ်ချင်သလိုဖြစ်သွား၏သို့တော့တတိမလစ်ခဲ့အိမ်မက်မှလှန့်နိုးလာခြင်းသာဖြစ်သည်ဘေးကိုကြည့်တော့မိမိကကြောခိုင်းအိမ်နေ၏ထိုညကမိမိကိုပင်ကြောက်ကြောက်လှန့်လှန့်ဖြင့်အတင်းဖက်ထားလိုက်သည်ထို့နောက်သူ့နေရွက်ကိုလည်းရောင်ရမ်း၍ခဏခဏစမ်းကြည့်မိတော့၏ဒီအမိုက်တွေကပြစ်မာလားကလေးတယောက်တည်းစုံနေစဉ်ကြားလိုက်ရသောအတန်ကြောင့်အိမ်အရှိသို့ယတိလှည့်ကြည့်လိုက်သည်ဟင်မြင်လိုက်ရသောမြင်ကွင်းကြောင့်အံ့အားသင့်သွား၏ပြီးတော့လူကချက်ချင်းပင်ခြေဖြားလက်ဖြားများအေးဆက်သွားသည်ဟုတ်သည်သူထိုကဲ့သို့ဖြစ်လဲဖြစ်ခြင်းစရာသူ့ရှေ့မှာရပ်နေသူကတခြားသူမဟုတ်မနေ့ကတွေ့ခဲ့ရသောလူကြီးဦးဖိုးလုံးဆိုသောလူကြီးအမိုက်ပြစ်ပါလားမပြစ်ဘူးယတိချက်ချင်းမဖြေနိုင်ပြီးမှခေါင်းကိုခက်မြန်ခါရှင်းပြောလိုက်၏ထို့နောက်မျက်စိကိုစုံမိတ်၍အိမ်ပေါ်ပြေးတက်ခဲလိုက်တော့သည်အိမ်ပေါ်ရောက်သည်နှင့်ချက်ချင်းဆိုသလိုတကားမကြီးကိုစောင့်ပိတ်ချလိုက်ပြီးအိမ်ထဲအထိဝင်မလာပါစေနဲ့ဟုစိတ်ထဲကကြိတ်၍ဆုတောင်းလိုက်သည်ရင်တွေဒိန်းခနဲခုန်လာသည်အသက်ရှူလုံးတွေမာလာသည်လက်ကဝတ်စီကသွေးကြောတို့ဒရက်ဆက်လှုပ်လာသည်မောဟိုက်လုံး၍ကို့အသက်ရှူတန်းကိုကို့နားတွေကပြန်ကြားနေရသည်ထို့နောက်ကြောက်စိတ်ကိုအတက်နိုင်ဆုံးထိန်ထားရင်းမှအိမ်ထဲကိုဝှေ့ကြည့်လိုက်သည်ဒီနေ့မှမေမေရောဖေဖေရောအိမ်မှာမရှိကြမေမေကနက်နက်ပိုင်းအချိန်မျိုး၌ရက်ွက်ထဲအဝတ်လက်လျှော်ရသူဖြစ်သည်ညနေမှသာအကျော်ရောက်ခြင်းဖြစ်၏ဖေဖေကလည်းပယံစိုက်ထဲမှာအလုတ်လုတ်ဖို့အစောကြီးကလေးကထွက်သွားပြီဖြစ်သည်ထို့ကြောင့်အိမ်မှာသူ့တယောက်တည်းကြံခဲ့ခြင်းဖြစ်၏ထို့သို့ပုံကြည့်နေရင်မိမိလက်ရွက်တွေကိုစမ်းကြည့်လိုက်မိသည်လူသက်သမားကြီးသည်သူ့ကိုတိုက်၍လက်ရွက်တွေကိုဖျက်ပြီးတော့သူ့ရဲ့ဖယားရှိဆက်မတွေးရတော့လူကတုံရင်လာသည်မျက်ရည်တွေပိုးပိုးပေါက်ပေါက်ကျလာ၏ထိုကဲ့သို့ငိုနေသည့်ကြားပေါက်ပင်စင်စစ်တစီစားမြဟနေသောတကားပေါက်ကြားကနေအပြင်သို့ချောင်းကြည့်လိုက်မိသည်လူသက်သမားကြီးမှာအိတ်ရှိကထွက်မသွားသည်ယတိရှိရာအိမ်ထဲသို့လှမ်းကြည့်နေသည်ပြီးတော့လူသက်သမားကြီး၏မျက်နှာကပြုံးနေသည်ဖယားအိမ်ထဲကချောင်းကြည့်နေသည်ကိုလူသက်သမားကြီးမြင်သွားပြီလားဟုစိုးရိမ်မိသွားပြီးတကားပေါက်ကနေမျက်နှာကိုအသေးအတန်ခွာလိုက်မိသည်မဖြစ်နိုင်သူကအိမ်အတွင်းပိုင်းအရိပ်အောက်မှာအပြင်ကကြည့်ရင်ဘယ်လိုမှမမြင်နိုင်အထူးသဖြင့်စံစစ်တစီစာများသာရှိသော
အပေါက်ထဲကချောင်းကြည့်နေသည့်သူကိုအိမ်ရှိကလှမ်းကြည့်ရင်ဘယ်လိုမှမြင်ဖို့မဖြစ်နိုင်ပေသူ့စိတ်ကကြောက်အားကြီးစိုးနေ၍စိုးရိမ်နေခြင်းသာဖြစ်၏ထို့ကြောင့်နောက်ထပ်တစ်ခါအရင်ဆွ၍ချောင်းကြည့်လိုက်မိသည်မရှိတော့ယတိတို့အိမ်ရှိ၌ကြောက်စရာကောင်းသောလူသက်သမားကြီးမရှိတော့ထွက်၍သွားလေပြီတလခန့်အကြာမိုးသည်မနဲ့မိုးမလေးမီကပင်သဲလိုက်ရွာချလိုက်ခဏတိတ်သွားလိုက်ဖြင့်ခဏမငြိမ်ဖြစ်နေသည်ပိုးချစ်လေးပျောက်သွားလို့တဲ့ကိုအောင်ဝင်းရှင့်ကြီးငါအောင်တို့လိုက်ရှာနေကြတယ်တော့ကိုရှာပေးလိုက်ပါဦးမိမိအတန်ကိုကြားလိုက်ရ၏ထို့ကြောင့်ဆောင်ပုံထဲကနေကောင်းထွက်၍အတန်ကိုနားဆွင့်လိုက်မိသည်ဘယ်သွားတာလဲတို့သူကဘယ်သွားတာသိနေမှာတော့ရှင့်ကိုပြောနေပါမလားအခုချိန်ဆိုသူ့အိမ်ကိုသူပြန်ခေါ်ပြီးလောက်ပြီပေါ့ထုံးစံအတိုင်းဖေဖေဤပြန်လဲမိကွန်းထုတ်တန်ကိုကြားရတော့သည်မိမိကဖေဖေကိုလှမ်းအော်ကားပြောသည်ယတိလဲထိုအခါမှအဲ့ရတဲ့ကထား၍မိမိတို့ဘေးနာမယောင်မလဲသွားထိုင်လိုက်သည်မိကလည်းစောက်ရေးမပါတာတွေပြောနေပြန်ပြီငါမေးနေတာကဘေးနာပတ်ဝန်းကျင်အကုန်ရှာပြီးပြီလားလို့မေးနေတာရှာနေကြတာပဲမတွေ့လို့ပြရခတ်နေကြတာပေါ့မကြဘူးလားတလောက်စုညံတန်တွေကိုမိမိကသူ့အားဒေါသတကြီးပြောသောဖေဖေကိုမျက်စောင်းတစ်ချက်ထိုးလျက်ပြန်ပြောသည်ထိုအခါမှယတိလဲအပြင်ဖက်ကအတန်များကိုတတိထားမိသည်အတန်တွေကဟိုနာတစဒီနာတစတူတူတဖုံကြဲကြဲတဖုံတေတေချာချာနောက်ထောင်ကြီးမှအိုးချစ်ဤမိဘများအပြင်အိမ်နီနာချင်းများသည်အိုးချစ်ဤနမဲအားတကြောကြောအော်ဟစ်ခေါ်နေကြခြင်းပင်ထို့ကြောင့်ပရိပေါက်ကနေလှမ်းကြည့်ပြီးလိုက်သည်ယတိတို့အိမ်နှင့်သုံးအိမ်ကြောကြောသာဝေသောအိုးချစ်တို့အိမ်ရှိ၌လူများရှုပ်ရှက်ခံနေသည်အိုးချစ်ကိုယတိသိသည်သိဆိုအိုးချစ်ဖေဖေနှင့်ယတိဖေဖေတို့ကညီအကိုဝမ်းကွဲတော်ဆက်သည်ထို့ကြောင့်ယတိနှင့်အိုးချစ်မလည်းညီအမတွေဖြစ်ကြသည်ဒါပေမဲ့အိုးချစ်ကယတိလိုမဟုတ်တီးတီးညက်ညက်ကလေးဖြစ်သည်ပြီးတော့အိုးချစ်သည်မွေးရပါပန်းနာရင်ချက်ယောဂါသည်လေးလည်းဖြစ်သည်အမြင်ကျူချသည်တခုကောင်းသည်ကအိုးချစ်ဖေဖေသည်ယတိဖေဖေလိုမဟုတ်တွက်လက်ချက်ချသူဖြစ်သည်ဆိုင်ကယ်ပွဲစားလုပ်၍ငွေကြေးချောင်လေသည်ပြီးတော့အိုးချစ်မမေကလည်းအရက်ထဲ၌နေ့တူနေ့ပြန်ပေးစားသူဖြစ်သည်ထို့ကြောင့်အိုးချစ်နေမကောင်းရင်လမ်းထိပ်စီခန်းသို့သွား၍ကုနိုင်ကြသည်ယတိကမူဖျားလျင်စီးနီကျော်ဟုခေါ်သည့်တိုင်းရင်းစေးနှင့်အမြဲနှစ်ပါးသွားရ၏ထို့ကြောင့်အိုးချစ်၏ဘဝသည်ယတိဘဝထက်တော့အဆအဆအရာရာပြည့်စုံသည်သာနောက်တစ်ခုကအိုးချစ်သည်ယတိနေခဲ့သောကျောင်းမှာသုံးချမ်းတက်နေသည်ယတိကကျောင်းမနေတော့ငကိုကပင်ညံထိုင်းသူဖြစ်ရာလှပတ်စာမေးပွဲတိုင်းခဏခဏကြာသည်မအောင်မနေရစနစ်မို့ပြီးခဲ့တဲ့နှစ်က9တန်းအထိတက်ခဲ့ရသည်သို့သောနှစ်ဝက်မရောက်ခင်မှာပင်အိမ်ဤစီးပွားရေးမပြေလေ၍ကျောင်းထွက်ပြီးမိမိအကျိုးလုပ်ငန်းကိုသာကုကပ်၍လုပ်ကိုင်ပေးခဲ့ရတော့သည်ထို့ကြောင့်အိုးချစ်နှင့်အမြဲတမ်းမတွေ့ဖြစ်ကျောင်းပိတ်ရဲ့ဆော့ကစားချိန်လောက်သာတွေ့ရသည်ပြိုးကိုလေးထိုအချိန်မှာပင်အိမ်ရှိသို့တရုတ်စူပါကတ်ဆိုင်ကယ်လေးစီး၍အိုးချစ်တို့ဖေဖေရောက်လာပြီးယတိဖေဖေကိုလှမ်းခေါ်သည်ယတိဖေဖေကထိုင်ရာမှထား၍ပြန်ထူးကအောက်ထပ်သို့ဆင်းသွား၏တွေ့ပြီလားမင်းသမီးကိုငါအခုမှကြားလို့ငါအောင်ရှာနေတော့ကိုလေးညနေကျောင်းစင်ကလေးကရှာနေတာကျောင်းကိုလိုက်မေးကြည့်တော့လေမနဲ့ကလေးကကျောင်းမတက်တာတဲ့အခုလေနေဝင်တော့မယ်ကျွန်တော်လေခေါင်းတွေထူပူနေပြီဗျာတွေ့မှာပါကွာအခုဘယ်တော့ဒီအချိန်မှမတွေ့ရတော့ရဲစခန်းတော့အကြောင်းကြားမလားလို့အဲ့ဒါကြောင့်ကိုလေးလိုက်ခဲ့ဖို့အေးအဲ့ဒါဆိုတွားကြတာပေါ့ခဏဆောင်ကွာအင်ဂျီလေးဝတ်လိုက်အောင်မယ်ဖေဖေသည်ထို့သို့မြန်ပြောပြီးအိမ်ပေါ်သို့ပြေးတက်လာ၏ထို့နောက်စွတ်ကျဲတစ်ထဲကိုကောက်ဆွေး၍အိမ်အောက်သို့ပြန်ဆင်းပြေးသွားသည်ထို့သို့ပြေးဆင်းသွားရင်းမှလည်းဖေဖေသည်ယတိကိုတစ်ချက်လှည့်ကြည့်ပြီးသမီးအိမ်ထဲကအိမ်ပြင်မထွက်နဲ့နော်ဟဲ့မတ်တယ်ကလေးကိုကြည့်ထား
ငါအောင်နဲ့ရဲစခန်းကိုလိုက်သွားလိုက်အောင်မယ်ဟုတ်ဟောပြောလေတော့သည်ထို့နောက်မှာတော့ဖေဖေနှင့်ဦးလေးအောင်တို့ဆိုင်ကယ်ဖြင့်ထွက်သွားကြတော့သည်ဖေတို့ညီအကိုနှစ်ယောက်ထွက်သွားသည်နှင့်တကားပေါက်နာရန်နေသောမေသည်ယတိရှိရာသို့ရှောက်၍လာ၏ပိုးချစ်လေးမပြောက်တော့ပါဘူးနော်တမီမပြောက်တော့ပါဘူးမေတနေ့ရမှာရှိဟတ်ယတိပြန်ပြောလိုက်၏သို့တော့နာစီးနေသည်မို့စကားကိုစုံအောင်မပြောဖြစ်တော့ပေနာရီစီးနေတာကိုမှန်းစင်ဟုတ်ပါရဲ့ကိုကဝီတီတီဖြစ်နေတယ်ခဏနေစိတ်နေကြောတောက်ပြီးအခိုးထုတ်လိုက်အမေရင်နှွေးအိုးတိတ်ပေးမယ်ဒါကြောင့်မိုးရေထဲထွက်မစော့ပါနဲ့လို့သမီးကိုခဏပြောနေတာယတိနဖူကိုဆန်းရင်မေကပြောလေသည်ယတိမေကိုကြည်လိုက်မိ၏မေမျက်ဝန်း၌ယတိအတွက်စိုးရိမ်သောကများဖြစ်လျက်ရှိသည့်အရေးအယောင်များဖြတ်တန်းနေ၏ဒါတော့ယတိကမေအနာမှာပိုးချစ်လိုသာပြောင်းနေလေမေမြည်မြပြာရခတ်ကဝမ်းနေနေမည်မသိဒီလိုသာဆိုပိုးချစ်မေတယောက်လဲယခုအချိန်မေလိုပဲဝမ်းနေပက်လက်ဖြစ်နေပေတော့မည်ပိုးချစ်လေးပြတ်တွဲပြီးတဲ့ကိုအောင်ဝင်းကိုချိုးတော့နဲပါပြီရှင်ကိုချိုးတော့နဲပါပြီအိမ်အပေါ်ထက်ပြေးတက်လာကပြောလိုက်သည့်မေအတန်ထိုအတန်နှင့်အတူချုံပွဲချငိုတန်ကိုတစ်စက်ထဲကြားလိုက်ရတော့သည်မေငိုတန်ကြောင့်ဖေရောယတိပါအခန်းထဲကပြေးထွက်ခဲ့လိုက်ကြသည်မေသည်လေကချစ်ထိန်၌ခွေကလေးလှဲ၍နေသည်ပြီးတော့မေမျက်လုံးများကငိုထားသောကြောင့်နေရဲနေသည်ဘာဖြစ်တာတော့မတင်ကိုအောင်ဝေးပိုးချစ်လေးမေကဖေမေကုံကိုချက်ချင်းပြင်မပြေနိုင်ပိုးချစ်တို့အိမ်ဖက်လက်ညှိုးထိုးပြရင်တက်မတက်ဆိုင်ငိုနေ၏ထို့ကြောင့်ဖေသည်စိတ်မရှိ၍ထင်သည်မေကိုကြောခွာပြီးအိမ်အောက်သို့ပြေးဆင်းသွားသည်ယတိကမူကြောင်အန်း၍ရက်ကြည်နေမိသည်ပိုးချစ်အကြောင်းကိုသိချင်း၍ဖေအနောက်သို့ပြေးလိုက်ခြင်းတော်လေမေကိုလည်းတယောက်တည်းပထားခဲ့ရဲ့ထို့ကြောင့်မေကိုပင်စိုးရိမ်တကြီးပွေဖက်လိုက်မိသည်မေပိုးချစ်ကဘာဖြစ်လို့လဲဟင်သမီးညီမလေးပိုးချစ်လေးပိုးချစ်ဆုံးပြီတဲ့မေစကားကြောင့်ယတိမျက်လုံးတွေပြူးကျဲဝိုင်းဆက်သွားပြီးပိုးချစ်မျက်နှာကိုမြင်ရောက်လာ၏ပြီးတော့ရင်ထဲစို့ခနဲဖြစ်သွားသည်နှလုံးနေရာကအောင်လာသည်မေလိုချုံပွဲချငိုချလိုက်ခြင်းလဲအတန်ကထွက်မလားမျက်ရည်တွေသာဒလဟောစီးကြလာတော့သည်ဟုတ်သည်ညီမလေးပိုးချစ်ဆုံးသွားပြီတဲ့လေပိုးချစ်၏အလောင်းအားမိရချတန်လန်းအကျော်မြင်းနီလန်းဘေးရှိဂိုင်းပင်များထဲကနေပြန်တွေ့ခြင်းဖြစ်သည်ပြန်တွေ့ချိန်၌3 ရက်ခန့်ကြာပြီးမို့အလောင်းမှာပုတ်ပွားနေပြီထိုအနံ့ကြောင့်ပင်ဖြတ်သွားဖြတ်လာသူတွေတတိထားမိသွားခြင်းဖြစ်သည်ဆိုးဝါးထွက်ပေါ်လာသောအနံ့ကြောင့်ရက်ွက်တာဝန်ရှိသူများကိုအကြောင်းကြားပြီးထိုနေရာတစ်ဝိုက်ရှာဖွေကြရာခွေမြောင်ဒုဖော်ထားသည့်ရေစာပုံတစ်ခုကိုတွေ့ခဲ့ကြရသည်ထိုရေစာပုံထဲကနေပိုးချစ်အလောင်းကိုပြန်တွေ့ခဲ့ကြခြင်းဖြစ်သည်အလောင်းဤတချို့တဝက်သည်ခွေများစားထားသဖြင့်ရုပ်ပြက်ဆင်းပြက်ဖြစ်နေ၏ထို့နောက်ရဲများရောက်လာပြီးအလောင်းကိုစစ်ဆေးကြတော့သည်တည်င်းကြားရသည်နှင့်ယတိတို့သားအမိထိုနေရာသို့ချက်ချင်းပြေးလာခဲ့ကြသည်လူအများအလဲ၌ကပပြက်ပတက်ငိုယိုနေကြသောပိုးချစ်မိဘများကိုတွေ့လိုက်ရ၏ပြီးတော့ဖေဟုတ်သည်ယတိဖေသည်သူ့ညီဝမ်းကွဲ၏ပခုံးကိုကန်၍နှစ်သိမ့်ပေးနေသည်ထို့သို့နှစ်သိမ့်ပေးနေသောဖေမျက်လုံးများမှလည်းငုံထား၍ထင်သည်နီရဲနေ၏
အလောင်းအနီးသို့ရဲများမှလွှဲ၍ကျန်သူများဝင်ခွင့်မရအဝါရောက်ရှိသောကျိုးကြီးဖြင့်တားထားသည်သို့သောယတိကကျိုးကိုကိုက်၍အနားသို့တိုးနိုင်သည်မြောက်တိုးကပ်ကြည့်သည်ပိုးချစ်၏ဦးကောင်းကိုတစုံတဦးကမာကျောသည့်အရာဖြင့်ထုထားခြင်းဖြစ်နိုင်သည်ဟုရဲတဦးက၎င်း၏ဘေးနား၌ရှိသောအခြားရဲတဦးကိုရှင်းပြလေသည်ကျန်သူများကလည်းဟုတ်နိုင်ကြောင်းအချင်းချင်းပြောဆိုကောက်ချက်ချနေကြသည်သူတို့အားလုံး၏ပြောစကားအရပိုးချစ်၏အလောင်း၌နားတစ်ဖက်စလုံးမရှိတော့ဟုယတိသိလိုက်ရသည်ထို့အတူမြေစာပုံဘေး၌လည်းရေတန့်ဘူးခွန်များအေးဘူးခွန်များပြန့်ကျဲနေကြောင်းမနီးမဝေး၌ကားတာယာဖြင့်လှုပ်ထားသောဖက်နှက်တစ်ဖက်ကိုတွေ့ရကြောင်းပြောဆိုနေကြသည်ထိုစကားများကိုကြားရခြင်းယတိကောင်းတစ်ခုလုံးမိုက်ခနဲဖြစ်သွားသည်ထိုအချိန်မှာပင်ဒီလိုလက်စလက်နရှိတာဖိုးလုံးပဲဒါမျိုးဒင်းအရင်ကလုတ်ခဲ့ဖူးတယ်ပြီးတော့တာယာဖက်နှက်နဲ့ရေတန့်ဘူးခွန်တွေလည်းရှိနေတာဒါဒီကောက်ဟာတွေပဲလူအုပ်ထဲမှာအတန်ကျဲကြီးတစ်ခုကိုကြားလိုက်ရသည်ပြောလိုက်သူကတခြားသူမဟုတ်ဖေဖေဖြစ်၏ဖေဖေစကားအစုံထိုနေရာ၌ဝိုင်းအုံနေကြသောလူများ၏တယောက်တစ်ပေါက်အော်ဟစ်တံများစူညံသွား၏ထို့နောက်ယတိနာရဲပီပီတတကြားလိုက်ရသောအတန်များကဖုံးလုံးကိုလိုက်ရှာကြဟဲ့ခွေးမသားတွေ့ရင်ဘယ်ကောက်မှအမနေတဲ့တပ်ပြစ်ကွာဟုတ်တယ်ရှာကြထိန်လို့မရတော့ပိုးချစ်လေးအားတတ်သွားသောကိစ္စဖြင့်မြို့သူမြို့သားတို့တွေးဆနေကြပြီဖြစ်သည်ဖိုးလုံးဆိုသည့်လူသက်သမားကိုတွေ့ရတင်ချိုင်းဓာမဆိုင်ပဲတတ်ကြရင်လှုပ်ဆောင်နေကြလေပြီပြီးတော့မိမိအပါအဝင်အမျိုးသမီးများ၏အော်ဟစ်ငိုယိုသည်များတာဝန်ရှိသူများ၏လက်မလွန်စေရန်ဖြောင်းဖြပြောဆိုနေသည်များစသဖြင့်လူသက်မှုဖြစ်ပွားရာနေရာတစ်ဝိုက်မှာလည်းစူညံပွက်လို့ရိုက်သွားတော့၏မိလောင်ရာလေးပင်မှုမဆိုးလို့တော့လေကန်ဆိုးမှသွားရာမိုးကတိုက်လို့ရွာသည်ငိမ့်နေသောမိုးကတမဟုတ်ချင်းတဖြောဖြောရွာချလာသည်ပိုးချစ်၏အလောင်းအားတူးဖော်ထားသဖြင့်ထွက်ပေါ်လာသောအပုံနှံကြောင့်ခွေတအုပ်သည်စမန်တက်ကတကောင်နှင့်တကောင်မှန်ဖီနေကြ၏ထို့နောက်မိုးရဲရေထဲမှာပင်အချင်းချင်းကက်ကုန်ကြ၏အချို့ခွေးတွေကလူအလှစ်၌အလောင်းကိုဆွဲပြေးရန်ချောင်းနေကြသည်ထို့အချိန်မှာပင်အဝေးစီမှမိရထားအုပ်ပေါ်ဆွဲတံကိုယတိကြားလိုက်ရသည်အဲ့ဒီကောင်စောစောကဘုရားယုံဖက်ထွက်သွားတာတွေ့လိုက်တယ်ဦးဖိုးလုံးကိုမြင်ခဲ့ရသောလူတစ်ယောက်ကပြောလိုက်ခြင်းပင်ရထားလာချိန်သွားတာဆိုတော့ထွက်ပြေးတော့မယ်ထင်တယ်ပြေးလို့လွတ်မလားကွာမျက်မျက်လိုက်ခိုင်းကြတွေ့ရင်တပ်ပြစ်ကွာမလွတ်စေနဲ့နော်အော်ဒန်တွေကပို၍စိတ်လာသည်အလောင်းကိုဝိုင်းကြည့်နေကြသောလူအုပ်ကြီးတွေမှတချို့တဝက်သည်ညာသံပေးလျက်ဘုရားယုံရှိရာသို့ပြေးထွက်သွားကြ၏ထိုလူအုပ်ကြီး၏အနောက်ကနေယတိပြေး၍လိုက်လာခဲ့သည်အုံမို့မို့လေးပေါ်ရောက်လာ၏ဘုရားယုံဖက်လာနေသောယထာကိုမြင်လိုက်ရသည်မိနစ်ပိုင်းအတွင်းမှာပင်ဘုရားအတွင်းဝင်တော်မူဖို့ယထာမှာအရှိန်လျှော့သွားသည်ထို့သို့နေသွားသောယထာပေါ်ကခရီးသည်များသည်အုပ်စုလိုက်ကြီးပြေးလာနေကြသောယတိတို့တွေကိုဘာများဖြစ်တာလဲဟုအံ့ဩဟန်ဖြင့်စိုက်ကြည့်နေကြသည်ကြီးမားရှည်လျားသောယထာပုတ်ဩတန်ကြီးတစ်ချက်ပြီးတော့ဂျိန်းခနဲအတန်ကြီးတစ်ခုထိုအတန်ကြီးများနှင့်အတူယတိတို့ဘေးကဖြတ်သွားသောယထာကြီးသည်တုံခနဲဖြစ်သွား၏သို့သောယထာအရှိန်ကမသေးသည်တံပီလုံးကြီးများသည်တဖြည်းဖြည်းချင်းလှိမ့်နေသေး၏သို့သောစောစောကသူတို့ရှိရာသို့ကြည်နေသောခရီးသည်ပြ၏အကြည်တို့မှမူဥတီချက်ပြောင်း၍ယထာဆက်ကောင်းရှိရာဖက်သို့လှည့်သွားကြလေပြီဟုတ်သည်ခရီးသည်တင်ယထာကြီးသည်ဘုရားယုံသို့ရောက်လူစဲစဲမှာပင်လူတစ်ယောက်ကိုတက်ကျိတ်သွားခဲ့လေ၏ယထာဆက်ကောင်းပေါသူက
မရိတ်ကိုဆွဲတော်လဲမရတော့မျက်မြင်သက်သေးတို့ဤပြောစကားအရာယထာအကျိတ်ခံရတော်လူသည်သူ့အနာသို့မိယထာရောက်ခါနီအချိန်၌ရုတ်တရက်တန်လန်းပေါ်ပြေး၍လှဲချလိုက်သည်ဟုဆိုသည်၎င်းသည်ယထာအောက်ဝင်း၍ကိုအဆုံးစီရင်သွားခြင်းသာဖြစ်သည်ထိုကဲ့သို့အဆုံးစီရင်သွားသူမှာလည်းတခြားသူမဟုတ်လူသက်ပစ္စည်းလူခဲ့သောလူမိုက်ကြီးဥဖိုးလုံးသာပိုးချစ်အသက်ခံရသောအချိန်ကယတိအသက်သည်14နှစ်ဝန်းကျင်သာရှိသေးသည်ယခုယတိအသက်25နှစ်ထဲဝင်လာခဲ့ပြီဖြစ်သည်သို့သောယတိသည်သူငယ်စဉ်ကကြုံခဲ့ရသောဖြစ်ရဆိုးကိုလုံးဝမမေ့နိုင်မနစ်တနေ့ကဖြစ်ခဲ့သည့်အတိုင်းခံစားနေရထုံးပင်အထူးသဖြင့်ယခုလိုမိုးတွေရွာသည့်နေ့မျိုး၌ဝမ်းကွဲညီမလေးဖြစ်သူပိုးချစ်အားပို၍တတိယမိသည်ပြီးတော့ယတိချက်မြုပ်ရာမြို့အစွန်ရက်ွက်လေးကိုလည်းတတိယမိသည်ထို့သို့တတိယရိုင်းဝိညာဉ်မြေမြို့လေးကိုတခါတည်းပြန်ကျင်စိတ်များဖြစ်လာသည်သို့တော့ယတိပြန်လို့မရသေးဟုတ်သည်ယတိပြန်လို့မရသေးအိုးချစ်အသက်ခံရပြီးတစ်နှစ်ခန့်အကြာယတိတို့မိသားစုသည်ဖိဖိအိမ်လေးကိုရောက်၍မန္တလေးသို့ပြောင်းလာခဲ့ကြသည်ထိုစဉ်ကမန္တလေးမြို့၏တောင်ဖက်စွန်း၌မြို့တစ်ခုအမည်ရသောမြို့ကွက်အသစ်တစ်ခုကိုတည်ဆောက်လေရာပယံစရာများအလုပ်ဖြစ်ကြသည်ထို့ကြောင့်ဖိဖိသည်ဇာတိမြေမှအိမ်လေးကိုအပြီးဆွန့်ခွာခဲ့ခြင်းဖြစ်သည်မန္တလေးသို့ပြောင်းပြီးနောက်ပိုင်းဖိဖိသည်အရက်တောက်လို့တစ်ဖြစ်အသိယောဂါဖြင့်ဆုံးပါသွားခဲ့သည်ထို့ကြောင့်မိမိနှင့်ယတိတို့မှာတစိမ်းများအကြားအစဉ်ပြေသလိုလောက်ကင်စားတောက်ရှင်နှစ်ယောက်တည်းမျက်နှာငယ်စွာကြံရစ်ခဲ့ကြသည်မိမိမျက်လုံးများမှာလည်းအသက်အရွယ်ရလာလေလေပို၍ဆိုးလာသည်အနီးနားကတ်ထိုင်၍ပင်တိတ်မမြင်ရတော့တခါတည်းလူလုံးပင်မကွဲချင်တော့ပေထို့ကြောင့်စားထင်မြေကိုခဏတစ်ဖြုတ်အလဲပြန်ချင်တော်လေမိမိတယောက်တည်းထားခဲ့၍မဖြစ်နိုင်လက်ရှိလုံနေသောစတိုးဆိုင်ဝန်ထမ်းအလုပ်ကလည်းခွင့်ရရှိမရထို့ကြောင့်ယတိတယောက်ဝိညာဉ်မြေကိုမပြန်ဖြစ်တော့ပေအိမ်အပြင်ဖက်၌မိုးရီတဖြောဖြောရွာချလျက်ရှိသည်အလောက်သွားရတော့မည်ဖြစ်သောကြောင့်ယတိကမတ်တင်ခုံရှေ့တွင်ထိုင်လိုက်၏လှလိုက်တာမန်တဲကကိုပြန်ကြည့်ရင်ကျင်းနဲ့စွာပြုံးလိုက်ပြီဟုတ်သည်အသက်အရွယ်ရလာသည်နှင့်အမျှယတိကပို၍ကြည်ကောင်းလာသည်ထို့ကြောင့်မန်တဲမှမြင်နေရသောသူ့ရုပ်ရည်သွင်းပြင်ကိုပင်တတိလက်လွတ်စိုက်ကြည့်နေလိုက်မိသည်မန်ထဲ၌မြင်နေရသောသူ့မျက်နှာသည်ကြည်လင်ဝင့်ဖန်နေသည်မြို့ကြီးသို့ရောက်သည်မှာကြာနေပြီဖြစ်သောကြောင့်ပြင်းတက်စင်တက်လာသည့်အကျိုးကျေးဇူးပင်မန်သည်ယတိမျက်နှာကငငယ်ကနှင့်လုံးဝမတူတော့ပို၍လှလာသည်ထိုကဲ့သို့လှပနေမှုကိုထက်မှန်အားဖြင့်ပေးနေသည့်အရာကသူ၏နားနှစ်ဖက်၌နေရာယူထားသောနက်ကက်ကလေးတရင်အလွန်လှပသည့်အနေရောင်ကြောက်ဝင့်များနှင့်စီချေထားသောနက်ကက်ကလေးထိုနက်ကက်ကလေးကယတိနေရွက်နှင့်ရှမ်းလင်အလွန်သေးငယ်၏သို့သောကြောက်မြတ်ယတနာများထဲတွင်အနေရောင်အစင်းရှိသောကြောက်မြတ်ယတနာများကိုယတိပို၍သဘောကျသည်ထို့ကြောင့်ယခုနက်ကက်ကလေးကိုအမြဲပန်ထားခြင်းဖြစ်သည်ပြီးတော့ယတိသည်ထိုနက်ကက်ကလေးအားအမျက်တနိုးတံပိုးထားပြီးဝတ်ဆင်လေရှိသည်တွေးရင်နက်ကက်ကလေးကိုလက်ဖြင့်ဆန်းလိုက်မိသည်နာလိုက်တာကြားလိုက်ရသောအတန်ကြောင့်ယတိမျက်လုံးများရုတ်တရက်ပြုတ်ကျသွားသည်သူပဲနားချမားနေသလားဟုတွေး၍တိတိကျကျပြန်၍နားထောင်ကြည့်လိုက်တော့အတန်လုံးသေးသေးဆူဆူလေးများကိုနားထဲကတကယ်ကြားနေရ၏တကယ်တော့ထိုအတန်များသည်နက်ကက်ကလေးထဲမှထွက်လာခြင်းမဟုတ်သူ့စိတ်ထဲကဆွဲမိဆွဲရာပြန်ကြားနေခြင်းသာဖြစ်သည်သို့တော့ထိုအတန်များကိုသူ့စိတ်ထဲကပြန်ကြားလိုက်သည်နှင့်တပြိုင်နက်ယတိအတွေးများသည်ဒီရေလိုက်တို့ကန့်ကတ်သည့်အတိုင်းတလှိမ့်ချင်းလှိမ့်၍အတိတ်ကာလတစ်ခုစီပြန်လေရောက်ရှိသွားလေရှိသည်အတိတ်ဟုတ်သည်ယတိနား၌ပန်ထားသောကြောက်နေနက်ကက်ကလေးနှင့်ပတ်သက်သည့်အတိတ်ကိုပြန်တွေးမိလိုက်တိုင်းထိုအတိတ်ရဝန်းသည်ယ
ယတိအားကြားချောင်းသလိုအမြင်ခြောက်နှံ့လျက်ရှိသည်ယတိတက်ပြင်းတစ်ချက်ကိုခပ်ပြင်းပြင်းချလိုက်၏ထို့နောက်မျက်နှာချင်းဆိုင်၌ရှိနေသောမန်ကိုမျက်မှောင်ကုပ်၍စိုက်ကြည့်လိုက်မိသည်မန်ထဲ၌အတိတ်ကပုံရိပ်တွေကတတိတဒန်းကြီးပေါ်လာတော့၏ထိုပုံရိပ်များကမိုးသည်မနေ့ညကတညလုံးရွာထားသည်ထို့ကြောင့်မြေနီလန်းကလေးကဆူဆွနေတယ်နင်ပြောတော့တပ်ပန်းတွေအများကြီးပဲဆိုဘယ်မှာလဲယတိရဲ့ဒီဂိုင်းတော်တဲ့ဝင်းကြီးရမှာပူချေရဲ့တို့တွေစာစစ်ကျူးလုံတိုင်းကစားမယ်နော်အေးပါဒါဆိုဒီထဲမှာပဲပေါ့ပူချစ်ကထို့သို့ပြောရင်းဂိုင်းတော်ထဲသို့ဝင်သွားသည်ပူချစ်ဝင်သွားသည်နှင့်ယတိလည်းအနောက်ကနေလိုက်၍ဝင်ခဲလိုက်သည်တကယ်ဆိုဒီနေရာသည်လုံခဲ့သောရက်အနေငယ်ကမင်းမင်းနှင့်ယတိတို့သားအမိလူသက်သမားကြီးအားစတင်တွေ့ရှိခဲ့သောနေရာဖြစ်သည်ဂိုင်းတော်ရဲရောက်သည့်နှင့်ယတိကပတ်ဝန်းကျင်ကိုအကဲခတ်ကြည့်လိုက်၏လူတရက်စာမကမြင့်မာသောဂိုင်းတော်ရဲ၌သူတို့ကိုယ်လုံးများသည်ပရွက်စိတ်သားသားလောက်သာရှိ၏ထို့ကြောင့်သူတို့ကိုဘယ်သူမှအတိမထားမိနိုင်ထို့အပြင်မိုးများရွာထားသဖြင့်မြေနီလန်းပေး၌လည်းဖြတ်သွားဖြတ်လာမရှိသေးဘယ်မှာလဲဂျပန်တွေကမြန်မြန်လို့နော်တော့ကြကြောက်တက်တော့မှာဟာနောက်ကြရင်ငါ့ကိုဆရာမကစုမှာနောက်မှပြမယ်လေလောလောဆယ်နားအောင်မေမောတယ်ပိုးချစ်စကားကိုယတိကခတ်တူတူပင်ဖြေရင်းဝက်လွတ်သည့်နေရာတစ်ခုကိုရှာ၍ထိုင်ချလိုက်သည်ထို့အချိန်အထိပိုးချစ်ကဘာမှမပြောသေးဂိုင်းတော်ရဲပတ်၍ကြည်နေသည်ထို့နောက်ဂိုင်းတော်အတွင်ညီသည့်အရာမှမရှိသည်ကိုတတိထားမိဟန်ဖြင့်ယတိနေဘာမှမရှိပဲငါ့ကိုညာခေါ်လာတာလားဟုတ်မေး၏ယတိကခေါင်းခါပြလိုက်၏မဟုတ်ပါဘူးပြီးရင်ဂျပန်ရှိတဲ့နေရာကိုလိုက်ပြမှာပဲဟာမောလို့ထိုင်နေတာပါဆိုနေမညာနဲ့နော်အေးပါမညာပါဘူးဒါနဲ့ယတိစကားကိုမဆက်သေးပဲပိုးချစ်မျက်နှာကိုအကဲခတ်လိုက်သည်ပိုးချစ်ကယတိကိုမျက်စောင်းတစ်ချက်ထိုးရင်းဂိုင်းတော်ရဲပြန်တန်းနေသည့်လက်ပြတစ်ကောင်ကိုလှိုက်ကြည့်လျက်ရှိသည်ပိုးချစ်ပါလေငါပြောမလို့ပြောဟုတ်လေနေပန်ထားတဲ့ငကကလေးငါ့ကိုခဏပြီးဖို့ပါလားဘာယတိစကားကြောင့်ပိုးချစ်ကမျက်လုံးပြူးပြူးဖြင့်ပြန်ဆိုင်ကြည့်သည်ခဏပါပိုးချစ်ရဲ့ခဏလေးပဲဝတ်ကြည့်မှာပါဘာလို့ပေးရမှာလဲကောင်မသူ့စကားကြောင့်ပိုးချစ်ကလှမ်းဆဲသည်ယတိကအပြုံးမပြက်အသက်အရွယ်အားဖြင့်4-5နှစ်ကွာတော့လေမိဘကပတ်စံရှိသောကလေးမို့ပိုးချစ်ကယတိအပေါ်မှာစကားပြောရှင်သည်မိုက်ရိုင်းသည်ပြီးတော့နိုင်စားသည်သို့တော့ယတိကကလေးတံပဲ့ဓာတွေကိုနားလည်ပေးနိုင်သည်ထိုမြမကသူဖြစ်ချင်သောစန္ဒပြည့်ဖို့အရေးပိုးချစ်ကိုအောက်ကျပေါင်းတင်းတက်သူလေးဖြစ်သည်လုတ်ပါပိုးချစ်ရဲ့တို့ကညီအမတွေလေအိမ်နားမှာပန်းရှင်နှစ်အမေကတည်ပြီးငါ့ကိုစူမဆိုးလို့ဒီနာအထိညာပြီးခေါ်လာခဲ့တာပါငါ့ကိုစိတ်မဆိုးနဲ့နော်ညီမလေးနှစ်အကက်ကလေးခဏငါပါဟာနော်လို့ယတိကပြောဆူဆူနဲ့သူ့နားရဲထိုးထားသည့်တမယိုးကိုအရင်ဆွဲတုံးလိုက်၏ဒီမှာကြည့်အောင်ဟာငါလေနှစ်ပေါက်သာဖောက်ထားတာတခါမှငကပ်မပန်ဘူးဟာနှစ်ပေါက်ဟောင်းလောင်းလေးကိုမြင့်သားအောင်မျက်နာကိုအရှိထိုးပြရင်းယတိကဆက်ပြောလိုက်၏ဘိုးချစ်ကလက်မခံဆဲဆူ၍ညင်းနေမြေလုတ်ပါဟဲ့ငါကိုနင်ခိုင်းချင်တာခိုင်းလေဒီဖေလုံးမှာနင့်ကိုအမေနဲ့တိုင်မယ်ယတိဘယ်လိုပြောဘိုးချစ်ကမရညင်းမြဲညင်း၏ထို့နောက်ဘိုးချစ်သည်ယတိကိုဆဲပြီးဂိုင်းတိုးတွေကလှည့်ထွက်ဖို့ပြင်၏သူ့ဖေနှင့်ပေးစားကဆဲဆူသောကြောင့်ယတိစိတ်ထဲထောင်းကနေဒေါသတစ်ချက်ထွက်သွား၏ထို့ကြောင့်ထိုင်ရမှထပြီးဘိုးချစ်ကိုလှမ်းဆွဲလိုက်၏ဟဲ့လွတ်နော်မလွတ်ဘူးနင်ငါ့ကိုဆဲတယ်လွတ်ဆဲရတာမလွတ်မလွတ်ဘူးဟာယတိကဘိုးချစ်စပင်ကိုစောင့်ဆွဲလိုက်သည်အာနာလိုက်တာကဲ
ကြပါအောင်ဒီမှာယတိနကက်လုံနေလို့စပင်ကိုအားနဲ့စောင့်ဆွဲလိုက်တဲ့ဖြစ်အိုးချစ်မှာတော်တော်နာကျင်သွားပုံရသည်အတန်ကုန်အော်ဟစ်၍အကူအညီတောင်းတော်သည်ထိုကဲ့သို့အော်လိုက်သောအိုးချစ်ဤအော်တန်ကအရွယ်နှင့်မလိုက်ဂိုင်းတော်အတွင်းရှိထိုးထိုးထောင်ထောင်အရွယ်များပင်အတန်ဤတုန်ခေါမှုကြောင့်ရင်ထိုးတွားကြလေတယောက်မအော်နဲ့ခွေးမစူစူဝါဝါထွက်ပေါ်လာသောအော်ဟစ်တန်ကြောင့်ယတိပင်လှန့်ဖြတ်သွားသည်ထို့နောက်အိုးချစ်ဤစပင်များအားစောင့်ဆွဲထားသောသူ့လက်တွေကိုရောင်၍လွှတ်ပေးလိုက်မိသည်ထိုအခွင့်အရေးကိုပင်အိုးချစ်ကရအောင်သုံးဖို့ပြင်သည်ယတိကိုတွန်းထုတ်ပြီးဂိုင်းတော်တွေကထွက်ပြေးဖို့ကြိုးစား၏သို့သောလူကောင်းကြီးသောယတိကအိုးချစ်ဤတွန်းထုတ်မှုကြောင့်ရိမ့်ရိုင်သွားခြင်းပင်မရှိချက်ချင်းဆိုသလိုမိသည့်နေရာကိုလှမ်းဆွဲလိုက်တော့သည်ထို့သို့စောင့်ဆွဲလိုက်ခြင်းကြောင့်ပြုတ်ဟူသောအတန်နှင့်အတူအိုးချစ်ဤလွယ်အိတ်ကျိုးတစ်ဖက်ပြုတ်ထွက်သွားပြီးလွယ်အိတ်ရောစာအုပ်များပါဝက်ထဲသို့ကျသွား၏ဟာလွယ်အိတ်ဝက်အိုင်တဲ့ကျသွားသောလွယ်အိတ်နှင့်စာအုပ်များကိုငုတ်ကြည့်ပြီးအိုးချစ်ကစိုးရိမ်တကြီးကုန်းကောက်လိုက်သည်ထိုအချိန်မှာပင်အိုးချစ်ဤနောက်နှစ်ဖက်၌လှက်ခနဲဖြစ်သွားသောအနီရောက်နှက်ကက်ကလေးတရံစာအုပ်များအားပြပြတလဲကုန်းကောက်နေသည့်အိုးချစ်ကိုတတိလက်လို့ကြည့်နေသောယတိအကြည့်များကအိုးချစ်ဤထိုနှက်ကက်ကလေးထံသို့ရောက်သွားသည်ထိုကဲ့သို့နှက်ကက်ကလေးရှိရာအာယုံလျှောက်သွားသောယတိမျက်လုံးများသည်မနက်ခင်းလေးဦးစားအချိန်ကောင်းကင်၌လက်ခနဲဖြစ်သွားသောလက်စည်းတန်းနှင့်အပြိုင်တတင်ကတောက်ပသွား၏ထို့နောက်ယတိမျက်လုံးအကြည့်များသည်အိုးချစ်ဤမျက်နာမှခွာ၍ဂိုင်းပင်တစ်ခုဘေးရှိကြောက်တုံးတုံးစီသို့ရွှေ့လျားသွားလေသည်ထိုမြမကသူ့ခြေလမ်းများသည်လေထိုကြောက်တုံးအနီးတရွေ့ရွေ့တိုးကပ်သွားလေတော့၏ထို့နောက်မှာတော့ခဏလေးငားပါစို့မငားဘူးပြီးတော့ဆဲသေးတယ်ကဲဟဲမလုံးနဲ့ခလေးမလုံးနဲ့အိုးချစ်ဤဦးကောင်းနှောက်စေးနှင့်ကြောက်တုံးထိတဲ့တို့ဂိုင်းတော်အတွင်းမှခပ်အုပ်အုပ်ထွက်ပေါ်လာသည်သွားပါပြီကွာသူဘေးနာလာရက်ပြီးအော်ဟစ်နေသောလူကြီးကိုယတိကမှော့ကြည့်လိုက်သည်လူတက်သမားကြီးဟုတ်သည်နဂတ်တရံအတွက်ခလေးငယ်တစ်ယောက်ကိုတတ်သောလူတက်သမားကြီးယတိရုံရှာမုံကြီးသောလူတက်သမားကြီးယခုထိုလူတက်သမားကြီးကယတိဘေး၌ရောက်၍နေ၏ထိုမြမကထိုလူတက်သမားကြီးသည်သွေးအိုင်ထဲတွင်လဲကျနေသောအိုးချစ်ကိုငုတ်ကြည့်နေသည်ထို့သို့ကြည့်နေသောသူ့ပုံစံကစိတ်ပြက်လက်ပြက်ဖြစ်နေသည့်ပုံစံမျိုးသေပြီထင်တယ်မိုက်လိုက်တာခလေးရေဘာလို့ဒီလိုလုပ်တာလဲလူတက်သမားကြီးကယတိကိုနားမလည်နိုင်စွာစိုက်ကြည့်ရင်းမှမေး၏ယတိကမဖြစ်ခေါင်းကိုငုတ်ထားသည်မေးနေတယ်လေခလေးကဲဟာယတိရက်နေမြေဟာကောင်းပါလားကြီးလားဖြေစမ်းဘာလို့အဲ့ဒီလိုလုပ်တာလဲဖြေစမ်းကြောက်တယ်သမီးကြောက်တယ်ဤတစ်ချိန်တွင်မူလူသက်သမားကြီးသည်ယတိပုံစံကိုစိတ်မရှိဘူးထင်၏ဒေါသတကြီးအော်ဟစ်၍မေးတော်သည်ထို့နောက်လူသက်သမားကြီး၏လက်ပွားတို့သည်ယတိပါပြင်စီခတ်ဆက်ကြာရောက်လာတော့သည်မထင်မှတ်ပဲအရိုက်ခံလိုက်ရသောကြောင့်ယတိပါပြင်မှာထူပူသွားသည်လူသက်သမားကြီးကိုကြည့်ရင်ကြောက်လာသည်အသားတွေတဆက်တုံလာသည်နှကန်းတွေပြန်နှံလာ၏နောက်တော့မြေပြင်ပေါ်ဒူးထောက်၍ဝမ်းနေစွာငိုချလိုက်မိသည်ဘာလို့အဲ့ဒီလိုလှုပ်တာလေခလေးရေမင်းမိုက်လိုက်တာဒီတခါတော့အိုးချစ်အလောင်းကိုယတိကလက်ညှိုးထိုးပြလိုက်သည်ဘာနကတ်ဟုတ်လားဒီနကတ်ကိုလိုချင်လို့ဟုတ်လားယတိလက်ညှိုးထိုးပြသောအရာကိုကြည့်ပြီးလူသက်သမားကြီးကအံ့ဩစွာဖြင့်ပြန်မေးလေသည်ယ
ယတိကငိုနေရင်းမှပင်ကောင်းညိတ်ပြလိုက်သည်မိုက်လိုက်တာဟာတကယ်မိုက်လိုက်တာထိုကဲ့သို့ပြန်ဖြေပြီးချင်းမှာပင်လူသက်သမားကြီးသည်ယတိကိုအထူးအစမ်းစိုက်ကြည့်ပြီးအယူတယောက်ပမာတွတ်ရေရွံနေလေတော့သည်ယတိကတော့ကြောက်ရွံ့ပမာမျက်လုံးကိုပိတ်ပြီးအန်ကျိတ်ငိုနေလိုက်သည်လူသက်သမားကြီးထံပါလေဘာသမ်းမှမကြားရတော့ထိုအချိန်မှာပင်ယတိနာတဲ့သို့ညင်သာတိုးညင်သောအတန်တစ်ခုဇက်ထိုက်လိုကြားလာရ၏ထိုအတန်သည်ခဏလေးဆိုယုံညခဏလေးသာဘာအတန်မှန်းလဲယတိမခွဲခြားတတ်သို့သောလူသက်သမားကြီးသည်အိုးချစ်အားတစ်ခုလုံနေပြီးမှစိတ်ထဲကသိလိုက်သည်ထို့ကြောင့်မျက်လုံးကိုဖွင့်ကြည့်လိုက်မိသည်သူနှင့်ခက်လန်းလန်းရှိဝက်အိုင်တစ်ခု၏ဘေး၌လူသက်သမားကြီးသည်မုတ်ဆိုးဒူးထောက်ထိုင်၍နေသည်ထို့သို့ထိုင်နေရင်းမှလည်းဝက်အိုင်အတွင်းတစုံတစ်ခုကိုစီကြောလျက်ရှိ၏ထို့သို့ပြုတ်လုံနေသောလူသက်သမားကြီးသည်ယတိဖက်ကိုနည်းနည်းလေးပြပင်စောင်းငယ်ကြည့်ခြင်းမျိုးမရှိ၎င်းလှုပ်เสียရှိသည်ကိုသာဟမပြက်လှုပ်လျက်ရှိသည်ထို့နောက်မှာတော့လူသက်သမားကြီးသည်ခဲချွန်သားအသေးလေးကို၎င်းဝတ်ထားသောပစိုးခပုံစားတဲ့သို့ထိုးထည့်ပြီးမတ်တက်ရက်လိုက်လေသည်ရှော့မင်းလူချင်းနဲ့အရာဟဲလူသက်သမားကြီး၏အပြုတ်အမူကိုကြည့်နေချိန်မှာပင်လူသက်သမားကြီးသည်ယတိအနာသို့ရှောင်သွားပြီးလက်ထဲသို့ပစ္စည်းတစ်ခုကိုထိုးထည့်ပေး၏ကြည့်လိုက်တော့ငကက်ကလေးပြီးတော့ထိုငကက်ကလေးသည်ယတိအယံပန်ချင်နေသောဘုန်းချီ၏ကြောင့်ဒီငကက်ကလေးအိုးယတိခတ်တိုးရွတ်လိုက်မိ၏ထို့နောက်အလက်တကြားပင်ဘုန်းချစ်အလောင်းကိုလှည့်ကြည့်ဖို့ပြင်လိုက်သည်မကြည့်နဲ့လူသက်သမားကြီး၏လက်သည်ဘုန်းချစ်ချံရွှေ့လျားသွားသောယတိမျက်လုံးများမမြင်ရအောင်ပိတ်ချလိုက်လေသည်လောကတစ်ခုလုံးအမောင်တူကဖုံလွှမ်းသွားသည်မျက်လုံးများကိုအုပ်ထားသည့်လက်ဖဝါကြမ်းကြီးစီမှသွေးမြည်နှံ့တချို့အဆုတ်ထဲအလုံးလိုက်ဝင်လာသည်သမီးအင်ကိုပြန်ပြီးဟမပြက်နေလေအကယ်၍ပေါ်သွားရင်လေဦးလေးတတ်တယ်လို့ပဲပြောလိုက်မယ်သွားတော့သမီးငါသမီးကငဲသေးတယ်ဦးလေးကအသက်လေးကြီးပြီခံစားနေရတဲ့ယောဂနဲ့မကြခင်သေဖို့များတယ်ဒီတော့ငါသမီးလေးလွတ်ဖို့ကအရေးကြီးတယ်သွားတော့သမီးလေးသွားတော့သမီးအသက်ရှင်နေသမျှတက်လုံးဒီကိစ္စကိုမိထားလိုက်တော့နောက်ကိုလေဒါမျိုးမလှုပ်နဲ့တော့ယတိလက်ရွယ်နာကပ်ပြီးတူတူလေးပြောလိုက်တော့အတန်ထို့နောက်လူသက်သမားကြီးသည်မောဟိုက်လွန်ရွှေထင်သည်နှိမ့်ချီမြင့်ချီဖြစ်နေသောသူ၏ရင်ဘတ်ကိုလက်တစ်ဖက်ဖြင့်ဖိရင်ကျန်လက်တစ်ဖက်ကယတိကိုဂိုင်းတော်တွေကချက်ချင်းထွက်သွားဖို့တွန်းထုတ်လေတော့သည်ယတိဘာမှဆက်မပြောနိုင်လူသက်သမားကြီးကိုအံ့ဩစွာဖြင့်စိုက်ကြည့်နေလိုက်သည်လူကရက်နေစေသွားလို့ပြောနေတယ်မကြားဘူးလားနင့်ကိုပါတတ်ပြလိုက်ရမလားယတိမျက်လုံးမှမျက်ရည်တွေပို့ပေါက်ချလာသည်ဒီတစ်ချိန်မှာတော့လူသက်သမားကြီးသည်ယတိကိုအော်ကောက်တော်၏ထို့နောက်လူသက်သမားကြီးကိုကြည့်ပြီးနောက်ဆုံးအကြိမ်အနေဖြင့်လက်အောက်ချီ၍နှုတ်ဆက်လိုက်သည်သမီးယတိတိမ်ကဆိုင်ကုန်နေရဲမှမော်ကြည့်လိုက်သည်လူသက်သမားကြီး၏မျက်လုံးများကမျက်ရည်များဖြင့်ဝိဝဲလျက်ရှိ၏မကြောက်နဲ့နော်ပြီးတော့ငကက်ကိုလုံချုံတဲ့တနေရာမှာဖွက်ထားလူတွေမှေးလောက်ပြီးဆိုမှထုတ်ဝတ်ဦးလေးမာတာမမီနဲ့နော်သွားတော့သမီးသွားယတိကောင်းညိတ်ပြလိုက်သည်ထို့နောက်ဂိုင်းတော်တွေကနေအပြင်သို့ပြေးထွက်ခဲလိုက်တော့၏ထို့နောက်ဂိုင်းတော်တွေကနေအပြင်သို့ပြေးထွက်ခဲလိုက်တော့၏ဂိုင်းတော်အပြင်ဖက်ရောက်ချိန်တစ်ချိန်လုံးအုပ်နေသည့်မိုးကဖြောခနဲရွာချလာ၏
ခေါင်းကိုမိုးရီမစိုးအောင်လက်ဖြင့်ကာလိုက်သည်ထို့နောက်ခြေလမ်းများကိုခတ်သွက်သွက်လှမ်းခဲ့လိုက်ရာခိုင်တော်သည်တဖြည်းဖြည်းနှင့်ဝေး၍ကြံခဲ့တော်သည်ဂုံးမှုစီရောက်ကြောယထာတန်လန်းကိုလှမ်းမြင်လိုက်ရသည်ဘုဒ္ဓယုံခေါမှုကိုလည်းတွေ့လိုက်ရသည်အနောက်ကိုဖြတ်ခနဲလှည့်ကြည့်လိုက်မိ၏ဝမ်းနေစိတ်ကြောင့်ပါးပြင်ပေါ်မှာမျက်ရည်တွေကစီးကြလာသည်ထို့နောက်သူ့အလိုလိုစီးကြလာသောမျက်ရည်များကိုလက်ခုပ်ဖြင့်တုပ်လိုက်ပြီးခေါင်းကိုငိုက်ဆိုင်ချ၍အိမ်ရှိရာသို့ဆက်လျှောက်လာခဲ့လိုက်တော်သည်ကျင့်နေအောင်ဆုတ်ထားသောသူ့လက်အတွင်မှာကအနီရောင်ကြောက်ပွင့်ကလေးများပါသောကြောက်နေငကက်ကလေးတည်းမမဒီနေ့နောက်ကြရဲနော်စတိုးဆိုင်တဲ့ကိုဝင်ချင်းပါပင်ယတိကဲ့သို့အယောင်စီးမာလေးတူဖြစ်သောစန္ဒာကလှမ်း၍လှုပ်ဆက်သည်ထို့ကြောင့်ယတိကခေါင်းငိတ်ပြလိုက်သည်ဟုတ်ပါစန္ဒာရဲ့မိုးတွေရွာလို့အိမ်ကတော်တော်နဲ့ကိုထွက်မရဘူးထီးကိုပိတ်ရင်းပြန်ပြေးလိုက်၏ထို့နောက်ပါလာသောထမင်းချိုင်ကိုစိုင်တောက်တနေရာတွင်ချထားလိုက်သည်ဟဲမမနကကဘာဖြစ်တာလဲထမင်းချိုင်ထားနေစင်မှာပင်ဘေးကနေရောက်လာပြီးပြောလိုက်သောစန္ဒာ၏ပြူတူပြဲတဲ့အမှုအရာကြောင့်ယတိကြောင်သွား၏ဘာဖြစ်လို့လဲညာဖက်နကကကြောက်ကလေးတချို့မရှိတော့ဘူးနော်မမလမ်းမှာပြုတ်ကျခဲ့ပြီထင်တယ်ဟင်ဟုတ်လို့လားစန္ဒာရဲ့အဲ့ဒီလိုမဆနဲ့နော်မမမကြိုက်ဘူးစန္ဒာစကားကြောင့်ယတိခန္ဓာကိုယ်မှာတုန်တက်သွားသည်မဆပါဘူးမမရဲ့တကယ်ပြောနေတာစန္ဒမျက်နှာအနေအထားအရအတီပြုံးနေမှန်းယတိသိလိုက်သည်ထို့ကြောင့်ညာဖက်နကက်ကိုပြပြတလဲစမ်းကြည့်လိုက်ရာကြောက်တချို့ပြုတ်ထွက်ကြနေသည့်လက္ခဏာများကိုအထိအတွေ့အရသိလိုက်ရသည်ဖယားကြီးရုတ်တရက်ဆိုသလိုအလန့်တကြားပေါ်လိုက်မိ၏ထို့နောက်စန္ဒကိုပင်စကားမပြောနိုင်တော့မန်ရှိရာဖက်သို့ပြေးသွားပြီးနကက်ကလေးအားကြည့်လိုက်မိ၏သွားပါပြီဘဲမှာကြကြံခဲ့တာလည်းမသိဘူးဟုတ်သည်မန်နှင့်ကြည့်လိုက်မိမှပို၍တေချာသွားသည်နားရင်ပန်းချသည့်နကက်ကလေးတစ်ဖက်မှာကြောက်နေကလေးတချို့လုံးဝမရှိတော့ထိုနေရာ၌ဟောင်းလောင်းကြီးဖြစ်နေသည်ဧကန်ထသွားရင်လာရင်လမ်းမှာပြုတ်ထွက်ကကြံခဲ့ပုံရသည်နကက်ကလေးကိုကြည့်ပြီးနှမျောစိတ်ကြောင့်လူကဝမ်းနေလာသည်ထိုနေ့ကတနေ့လုံးလိုအလောက်သာလုံနေရသည်စိတ်ထဲကမပြောတော့အင်းကိုပြန်ပြီးနားကျင်လာ၏သို့တော့ယတိတို့အလုရှင်တထေးမကအပြောဆိုအပေါက်ဆိုသည်ပြန်နားကျင်ကြောင်းပြောရင်ခွင့်လုံးဝပေးမည်မဟုတ်ပေစိတ်ပင်ပန်းလာသည်မို့လူကဘာလို့ရမှန်းမသိတော့ကြောင်စီစီဖြစ်လာသည်ကြောက်များမပြေဆုံးတော့သောကြောင့်ချွတ်ထားသောနကက်ကလေးနှစ်ဖက်ကိုလက်ဖြင့်ပုတ်တန့်ရှင်ရည်ရည်များဝဲလာသည်ဒီနကက်ဤတံပိုးကိုသူပဲသိသည်မဟုတ်ပါလားဟဲ့ယတိအတွေ့တို့ရှုပ်ရှက်ခတ်နေစင်မှာပင်တထေးမသည်ယတိတို့အယောင်စရေးများထိုင်နေသည့်ကောင်တာအနီးသို့ရောက်လာပြီးယတိနမဲကိုခေါ်၏ဟုတ်မမလေးယတိအလင်းအမြန်ပင်ပြန်ထူလိုက်၏ငါနေမကောင်းလို့ခဏနေကြသမီးကိုကြောင်းသွားကြိုပေးအောင်ဟုတ်ကဲ့ယတိခေါင်းငိတ်ပြလိုက်၏ထို့နောက်တထေးမသည်သူ့ရုံးခန်းဖက်သို့ပြန်သွားသည်တထေးမရုံးခန်းဖက်ပြန်ထွက်သွားသည်နှင့်ပစ္စည်းကောင်တာပေါ်မေးထောက်ရင်းယတိကငိုင်နေမိသည်မိုးကြောင့်ဆိုင်မစည်းဝယ်သူကပါနေသည်ထို့ကြောင့်ထို့သို့ငိမ့်နိုင်နေရမှဆိုင်အတွင်းသို့ရောက်တက်ရကြည့်လိုက်မိ၏တထေးမတို့မိသားစုရိုက်ထားသောအလှဓာတ်ပုံကြီးကိုတတိထားမိလိုက်သည်ဓာတ်ပုံကြီးကနေရအပြည့်နီးပါးပုံကြီးဖြစ်၏ပေပလောက်ရှိနိုင်မှန်းမခံမတတ်သို့သောထိုဓာတ်ပုံကြီးသည်တထေးမ၏သမီးလေးဝင်းနေတုန်းကရိုက်ထားသောဓာတ်ပုံမှန်တော့ယတိသိသည်တထေးမမိသားစုသည်မိုးကုတ်ဖက်မှဖြစ်သောကြောင့်ပထမကဲ့သို့ကြောက်ညက်ယတနာများကိုတံပိုးထား၍ဝတ်လိရှိကြသည်အခုသူမြင်နေရသောဓာတ်ပုံထဲ၌လည်းတထေးမတို့မိသားစုအားလုံးနီနီရဲရဲပထမကြောက်များကိုဝတ်ဆင်ထားကြ၏တထေးမမိသားစုဓာတ်ပုံကိုကြည့်ပြီးအတွေးတစ်ခုကဝင်လာသဖြင့်ယတိ
ပြုံးလိုက်မိသည်ထို့သို့ပြုံးရင်းမှလည်းဓာတ်ပုံထဲကတထေးမ၏သမီးလေးနာတွင်ပန်ထားသည့်ပထမနှစ်ခတ်ကလေးကိုစူးစူးဆိုင်ဆိုင်ပင်ကြည့်လိုက်မိသည်လှလိုက်တာငါလက်ထဲကခြေနှစ်ခတ်ကလေးသာအဲ့ဒီလိုအမျိုးအစားကောင်းတဲ့နှစ်ခတ်ကလေးဖြစ်လိုက်ရင်ဘလောက်တော့ကောင်းလိုက်မလဲအဲ့ဒီနှစ်ခတ်ကလေးနဲ့ဆိုငါကတော်လေးလာမှာထို့သို့ကြည့်ရင်မှလည်းယတိသည်တယောက်တည်းတီးတို့ရေရွတ်လိုက်လေ၏ဟုတ်သည်ထိုကဲ့သို့ရေရွတ်ပြီးသည့်အခါမှာတော့ယတိသည်သူ့စကားအားသူပြန်၍သဘောကျသဖြင့်ဟက်ဟက်ပက်ပက်ပင်ရီမောလိုက်လေတော့သည်ဟုတ်တယ်ငါနဲ့ဆိုပို့လိုက်ပါရုတ်တရက်ထရီလိုက်သောယတိကိုဘေးနားတွင်ရှိနေသောစန္ဒာကယူသွားပြီလားဆိုသောအကြည့်များဖြင့်ကြည်လေသည်ယတိကမူစန္ဒာ၏အကြည့်များအားမတိကျုံကျုံပြူ၍နှကန်းတွန့်သည်ဆိုယုံများသောပြုတ်လိုက်၏သူအတွေးထဲမှာကတထေးမ၏သမီးလေးပန်ထားသောပထမနှကတ်အားယူပန်ထားသည့်သူ၏ပုံရိပ်ကိုသာပြန်ရင်ရောင်လျက်ရှိသည်မဟုတ်ပါလားတေချံအမှတ်33313မုခင်ကြိုတင်တားဆီးရေးနှင့်လုံခြုံရေးဌာနခွဲတည်င်းနှင့်ဤပညာအခန့်အတွင်းရှိတယ်လီဖုန်းစီမှမြည်တဲ့ဟယ်လိုတည်င်းလက်ခံရရှိရေးဌာနမှရုံးကဒုလုံခြုံရေးမှတီတီဦးပါကျမဘာများကိုကြီးဆောင်ရွက်ပေးရမလဲရှင်ကျွန်တော်ထောင်ပိုင်ချုပ်စိုးရီပါမတီတီဦးစုံတော့ဌာနကကိုမိုးအောင်နဲ့တွေ့လို့ရနိုင်မလားဟုတ်ကဲ့ရပါတယ်ရှင်ဆရာကျမစုံတော့ဌာနကိုလိုက်ချိတ်ပေးလိုက်ပါမယ်ကျေးဇူးပြုပြီး10စက္ကန့်လောက်စောင့်ဆိုင်းပေးပါရှင်ထောင်ပိုင်ချုပ်ဦးစိုးရီဤမေကွန်းကိုပြန်လည်ဖြေကြားလိုက်သောတည်င်းနဲ့ဤပညာအခမ်းမှတောင်ဝန်ကျရဲမေဤစကားအစုံလေးထက်ဆောင်အပေါ်ဆုံးအထက်ရှိလိုက်ခွဲဖုံးသို့ဖုံးဝင်သွားသည့်အတန်ခတ်ဆူဆူထွက်ပေါ်လာပြန်သည်ဟုတ်ကဲ့အမိတ်ရှိပါစုံတော့ဌာနကစုံတော့အရာရှိဘိုးအောင်ပါစက္ကန့်ပိုင်းအတွင်းမှာပင်ထောင်ပိုင်ချုပ်၏ဖုန်းစပီကာအတွင်းမှဖုန်းထူးတန်တစ်ခုထွက်ပေါ်လာ၏ဟယ်လိုကိုမိုးအောင်ကျွန်တော်ပါဦးစိုးရီလားဟုတ်တယ်ကိုမိုးအောင်ဘာထူးလဲဦးစိုးရီထူးတယ်ကိုမိုးအောင်ကျွန်တော်တို့ဌာနကိုဒီကနေ့ပဲစာအိတ်ကြီးရောက်လာပြီစာအိတ်ကြီးဟုတ်တယ်ကိုမိုးအောင်အကျဉ်းသားအမှတ်333အတွက်စာအိတ်အနီးရောက်လာပြီအဲ့ဒါသူ့ရဲ့နောက်ဆုံးစံတော့ကိုဖြည့်ပေးကြမလို့မေးတဲ့အခါခမည်းနဲ့တွေ့ပြီးစကားပြောချင်တာလေးပါတယ်ဖြစ်နိုင်ရင်အချိန်ရှိတော့ကျွန်တော်စီလာခဲ့စီချင်တယ်ထောင်ပိုင်ချုပ်ဦးစိုးရီဤစကားအစုံစုံတော့အရာရှိမှာကလထိုင်ပေါ်မှထိုင်နေရကနေစိတ်လောကြီးစွာနှင့်ထရက်လိုက်လေတော့သည်ထို့နောက်သူသည်လက်ပတ်နာရီကိုငုတ်ကြည့်လိုက်၏အချိန်ကညနေ9နာရီပင်ထိုးတော့မည်စာအိတ်နေတဲ့အခုတကယ်ရောက်လာပြီပေါ့ဟုတ်သည်နာရီကိုငုတ်ကြည့်ပြီးနောက်စုံတော့အရာရှိရေကျွတ်လိုက်သည့်အရာကအခြားမဟုတ်ကလေးငယ်တူ၏နားတွင်ပန်ချသောနက်ကတ်ကိုရယူခြင်းစိတ်ဖြင့်ထိုကလေးငယ်အားလူမဆန်စွာတပ်ဖြတ်ခဲ့သောအမျိုးသမီးငယ်တူကိုတေတံချမှတ်ကြောင်းအတည်ပြုသည့်နိုင်ငံတော်သမ္မတရုံးမှစာအိတ်ကလေးထိုစာအိတ်ရောက်လာပြီးနောက်တစ်နေ့မှာပင်တရက်ခန့်အားပြစ်ဒဏ်စီရင်ဖို့ထောင်တာဝန်ကျဝန်ထမ်းများမှအားချင်းဆောင်ရွက်ရတော့မည်ဖြစ်၏ထိုအခါထိုအမှုအားစုံစမ်းစစ်ဆေးဖော်ထုတ်ခဲ့သည့်လုံခြုံရေးအရာရှိများစုံတော့အရာရှိများတရားသူကြီးနိုင်ငံတော်ရှေ့နေများနှင့်သက်ဆိုင်ရာတာဝန်ရှိသူများကိုထောင်အာဏာပိုင်များကအကြောင်းကြားကြရသည်ထို့အပြင်အထူးအခွင့်အရေးအနေဖြင့်ပြစ်ဒဏ်စီရင်ခံရမည့်သူ၏တောင်းဆိုချက်များကိုလည်းအကန့်အသတ်ဖြင့်လိုက်ရောကြရ၏ထို့ကြောင့်ထောင်ပိုင်ချုပ်ဦးစိုးရီသည်ထိုစဉ်က
ထိုအမှုအားကင်တွယ်ခဲ့သည့်စုံတောက်အရာရှိအားလှမ်း၍ဆက်သွယ်လာခြင်းပင်သို့သောထောင်ပိုင်ချုပ်ဦးစိုးရီမာကထို၍များလောက်သာပြောသွားခြင်းဖြစ်၏အတွေးစာများနှင့်ကြံခဲ့သည့်သူမကစုံတောက်အရာရှိသာစုံတောက်အရာရှိသည်၎င်းနှင့်မျက်နှာချင်းဆိုင်ပိုက်ပုတ်ပေါ်၌ရေးသားထားသောနာမည်တစ်ခုကိုလှမ်းကာဖတ်လိုက်၏ထို့နောက်ထိုနာမည်ကိုစိတ်မကောင်းစွာဖြင့်ခတ်တူးတူးရေရွလေတော့၏ထိုနာမည်မှာကယတိရခိုင်ကမ်းမြောင်ဒေသတွင်ဝင်ရောက်တိုက်ခတ်လျက်ရှိသောမုန်တိုင်းကြီး၏အကျိုးဆက်ကြောင့်မြန်မာပြည်အလဲပိုင်းရှိမန္တလေးမြို့တွင်လည်းမိုးများသဲထန်စွာရွာသွန်းလျက်ရှိသည်ထို့ကြောင့်တိုင်းတရားချုပ်ဝင်းကြီး၏ကားပါကင်နှင့်နေရအနှံ့အပြား၌ပင်ရေများဝတ်လျက်ရှိလေသည်ထိုအခိုက်အတန့်ပါပင်လုံခြုံရေးမိဒန်ကားငယ်နှစ်စင်းရှေ့ဆင့်နောက်ဆင့်ခြံရလာသောအချုပ်ကားတစ်စီးသည်ဘိန်းလုံးများနှိမ့်မြုပ်နိုင်သည့်အထိပြည့်ရှံနေသောရေများကိုတွန်းထိုးရင်းတိုင်းတရားချုပ်ရုံးအတွင်းသို့ချင်းနှင်းဝင်ရောက်လာ၏ထိုကားများဝင်ရောက်လာပုံမှာချောင်းရည်တက်နေသဖြင့်လူနေရက်ွက်များတဲ့အထိဝင်ရောက်လာသောမိချောင်းကြီးတစ်ကောင်တွားဝင်ရောက်လာခြင်းနှင့်ပင်တူညီလာပေသည်ထို့သို့ဝင်လာပြီးနောက်ကားသုံးစင်းလုံးသည်တိုင်းတရားရုံးအားမျက်နှာမူ၍ကားပါကင်အရှိတွင်ဖြင်းညင်းစွာရက်လေတော့သည်ကားဆက်များနှင့်အရေးပုံမီလုံးများကိုကဖွင့်ထားလျက်ရှိမည်ညနန္ဒာတက်မှညနန္ဒာလေးရှိလားကားများရက်သွားသည်နှင့်အရှိဆုံးမိတဲ့ကားငယ်အတွင်းမှလိုက်ပါလာသောစုံတော့အရာရှိသည်အချုပ်ကား၏အနောက်၌ကပ်၍ပါလာသောလုံခြုံရေးကားငယ်အတွင်းသို့စကားပြောဆက်ဖြင့်လှမ်းကာဆက်သွဲလိုက်၏ညနန္ဒာလေးရှိတယ်ပို့ပါညနန္ဒာတက်လေးနဲ့ကိုမင်းတို့ကားပေါ်ကဆင်းပြီးကော်ရီတာကလူအုပ်တွေကိုထိမ့်ပါလူအုပ်ထဲမှာအန္တရာယ်ဖြစ်စေတတ်တဲ့လက်နက်မျိုးတွေ့တာနဲ့တခါတည်းသိမ့်ပြီးတရားရုံးလုံခြုံရေးအဖွဲ့မှုစီအပ်ပါဟုတ်ကဲ့ဆရာ6နှစ်ခွန်ကတရားလူမိသားစုနာမှာနေပါတရားလူရဲ့ဖခင်နဲ့ဦးလေးတွေကိုမျက်ခြေမပြတ်စောင့်ကြည့်ပါဟုတ်ကဲ့ဆရာကောင်းပြီမင်းတို့အသက်ဖြစ်တာနဲ့ကိုတို့အဖွဲ့စဆင်းမယ်ထပ်ပြောမယ်မင်းတို့အသက်ဖြစ်တာနဲ့ကိုတို့စဆင်းမယ်အနှွေးထည်ဝတ်ထားတဲ့သူတွေနဲ့အင်ဂျီအိတ်ထဲလက်လိုက်ထားတဲ့သူတွေကိုတတိထားပါအရေးပေါ်အခြေအနေဖြစ်တာနဲ့လိုအပ်တဲ့ဂီယာတွေအကုန်သုံးခွင့်ပေးတယ်စုစုပေါင်းကြချိန်မင်းတို့အတွက်အချိန်9မိနစ်ရမယ်ဟုတ်ကဲ့ဆရာစုံထောက်အရာရှိသည်ထို့သို့ပြောပြီးနောက်ကားအတွင်းပိုင်းကနေတရားရုံးရှိရာအဆောက်အအုံသို့လှမ်းကြည့်လိုက်၏မန်ပြင်းပေါ်ဘေးညာရွှေ့လျားနေသည့်ပိုက်ပါရေတုတ်တန်တစ်ခုအကြားကနေတရားရုံးတော်၏ကော်ရီတာရှောက်လက်တစ်လျှောက်မိုးခိုနေကြသောလူအများကိုမြင်နေရ၏ကော်ရီတာထဲတွင်ရှိနေကြသော၎င်းလူအုပ်ကြီးသည်တကြားခဲပေါ်မှအရွက်စိတ်အုံကြီးတစ်ခုပမာစုပြုံတိုးဝေနေကြသည်စုံတော့အရာရှိထိုကဲ့သို့ကြည်နေချိန်မှာပင်အချုပ်ကား၏အနောက်၌ကပ်၍လိုက်လာသောမိဒန်ကားငယ်အတွင်းကနေလုံခြုံရေးအရာရှိများအသီးသီးထွက်လာကြပြီးတရားရုံးရှိရာသို့ပြေးထွက်သွားကြသည်ထို့နောက်သူတို့သည်တရားရုံးအတွင်းဝင်ရောက်ပြီးရှောက်လက်တလျှောက်ရှိလူများကိုဘေးဘယ်ညာကပ်နေကြရန်ရှင်းလင်းလိုက်ကြတော့သည်ညနန္ဒာလေးမှညနန္ဒာတက်မိနစ်အနည်းငယ်မြအကြာမှာပင်စုံတော့အရာရှိ၏လက်ကင်စကားပြောဆက်အတွင်းသို့ဆက်သွယ်မှုတချို့ဝင်လာသည်ဟုတ်ပါအားလုံး clear ဖြစ်တယ်ဆရာ okay စုံတော့အရာရှိမှထို့သို့ပြန်ပြောပြီးနောက်ကားနောက်ခန်းအတွင်းစောင်းငယ်လှည့်ကြည့်သည်ထို့နောက်အနောက်ခန်းအတွင်းမှလုံခြုံရေးမှုနှစ်ယောက်ကိုကားပေါ်မှဆင်းရန်အချက်ပြလိုက်၏ထို့သို့အချက်ပြပြီးနောက်သူကိုယ်တိုင်လည်းကားပေါ်မှဆင်းလိုက်ပြီးအချုပ်ကားရှိရာသို့ပြေးသွားလိုက်၏သူတို့ဆင်းလာသည်ကိုမြင်သည်နှင့်အချုပ်ကားပေါ်မှလုံခြုံရေးအရာရှိများထပ်မံဆင်းလာကြပြီးအချုပ်ကားတကားကိုဆွဲဖွင့်လိုက်ကြတော့သည်တေတံပေးပါဗျို့အဲ့ဒီကောင်မကိုတေတံပေးပါဗျို့တေတံပေးပါလူမဆန်တဲ့ကောင်မကိုတေတံပေးပါအချုပ်ကားပေါ်မှဆင်းလာသောမိန်းကလေးကိုမြင်သည်နှင့်တရားရုံးအတွင်းမှစူးစူးညံ့ညံ့အတန်များပေါ်ထွက်လာတော့၏ထိုအတန်များသည်မိုးဆက်မိုးပေါက်များကျဆင်းနေသည့်ကြားကနေကောင်းကင်ရန်သို့တဟုန်ထိုးပြန်တက်သွားကြတဲ့ယောင်စုံတော့အရာရှိအပါအဝင်လုံခြုံရေးတပ်ဖွဲ့ဝင်တို့သည်တဲထန်စွာရွာသွန်းနေသည့်မိုးဆက်မိုးပေါက်များကိုဂရုမစိုက်နိုင်အောင်အုပ်အော်တောင်းတင်းဖြစ်နေကြသည့်လူအုပ်ကြီးကိုကြည့်ပြီးလုံခြုံရေးပိုင်းကိုပုံမတင်းကျပ်စွာကင်တွယ်ကြတော့လေသည်စုံတော့အရာရှိသည်
ကားပေါ်မှဆင်းလာသည့်မိန်းကလေးကိုကြည့်ပြီးခေါင်းကိုဖြင်းရင်းစွာခါရမ်းလိုက်၏အမတ်တကယ်လေသူ့အရှိ၌ရှိနေသောတရက်ခံမိန်းမငယ်သည်သူ့ညီမအရွယ်သားသာ၎င်းတရက်ခံမိန်းကလေးသည်လှလဲလှသည်အသက်အားဖြင့်25နှစ်သားရှိသည်ခန္ဓာကိုယ်အချို့အစစ်မှလည်းလေတိုက်လျင်လွင့်ပါသွားနိုင်လောက်သည့်အချို့အစစ်မျိုးထိုကဲ့သို့သောမိန်းကလေးသည်မြည်သူမျှထင်မှတ်မထားသည့်ရာဇဝတ်မှုကြီးတစ်ခုအားကျူးလွန်ခဲ့သည်တဲ့ဟုတ်သည်အချုပ်ကားပေါ်မှဆင်းလာသောမိန်းကလေးသည်တော်ရုံမကျူးလွန်ရဲသည့်လူတက်မှုကြီးတစ်ခုအားကျူးလွန်ထားသူဖြစ်သည်စစ်ဆေးပေါ်ပေါက်ချက်အရတရက်ခံမိန်းကလေးသည်၎င်း၏အလုရှင်ဖြစ်သောစတိုးဆိုင်ပိုင်ရှင်၏သမီးဖြစ်သူတဒန်းအရွယ်ကျောင်းနေကလေးအားမိုးများတဲထန်စွာရွာသွန်းနေသည့်ညနေပိုင်းအချိန်တစ်ခု၌ရက်ဆက်ဆက်တက်ခဲ့သူဖြစ်၏ထိုအချိန်ကမြို့အစွန်ရေစိုးမြောင်းထဲတွင်ထိုကလေးငယ်အားတရက်ခံမိန်းကလေးသည်မသိမချင်းကြောက်တုံးနှင့်ထုတက်နေသည်ထို့နောက်တေဆုံးသွားပြီဖြစ်သောကလေးငယ်၏နားနှစ်ဖက်မှနှက်ကပ်များကိုဇွတ်အတင်းဆွဲဖြုတ်လေ၏ထိုအချိန်မှာပင်ထိုနေရာနှင့်မလန်းမကန်းပိုက်လှိုင်းအပြက်တစ်ခုအတွင်းမိုးခိုနေသည့်အမိုက်ကောက်သမားတစုမှထိုဖြစ်ရအားမြင်တွေ့သွားကြလေသည်ထို့သို့တွေ့ရှိပြီးနောက်အမိုက်ကောက်သမားများသည်ထိုမိန်းကလေးအားဝိုင်းဝန်းဖမ်းဆီးကြကာတာဝန်ရှိသူများအားအနံခဲ့ကြသလိုစုံတော့အရာရှိများမှလည်းထိုမိန်းကလေး၏အမှုကိုကင်တွယ်ခဲ့ရလေသည်ငါတကယ်ပြောနေတာညီမလေးမင်းအနေနဲ့ခလေးမိပါတွေကိုတနာသောအဖြစ်ကျန်တဲ့နဂတ်တစ်ဖက်ပြန်ပေးစီခြင်းလေဘယ်မှာခွတ်ထားလဲရဲမိနှစ်ယောက်ဖြစ်ကြသောညံ့နန္ဒာနှစ်နဲ့ညံ့နန္ဒာသုံးတို့ခြံရံထားသည့်တရက်ခံမိန်းကလေးကိုစုံတော့အရာရှိကမေးလိုက်၏တရက်ခံမိန်းကလေးကထို့သို့မေးလာသောစုံတော့အရာရှိကိုမျက်မှောင်တစ်ချက်ကုပ်ပြီးမှော့ကြည့်သည်မိုးရေစီးကြောင်းများကမိန်းကလေးငယ်၏မျက်လုံးအတွင်းဝင်ရောက်ပြီးမျက်သားများနီရဲကုန်သည်ဒီနေ့မင်းကိုအမိန့်ချမဲ့နေ့နော်စုံတော့အရာရှိမှတရက်ခံမိန်းကလေးကိုကြည့်ပြီးအမလို့အမရဟန်ဖြင့်ပြော၏မိန်းကလေးကနှကန်းကိုတွန့်ပြီးပြုံး၏ထို့နောက်တရက်ခံမိန်းကလေးသည်စုံတော့အရာရှိကိုကြည့်ရင်းနမွာအသေးရုပ်ရှင်ဇလန်ထဲမှဒေါ်မြလေး၏အတန်လေးအတန်ထားအတိုင်းပျော့ကုန်မပျော့ချင်ပါဘူးရှင်ဟုတ်ရေရွတ်ကတခက်ခက်ရီမောလေတော့၏မိုးများကပိုကျလာသည်သူတို့အားလုံးတရားရုံးကော်ရီဒါအနီးသို့ရောက်လာကြသည်တရားရုံးနာသူတို့ကတ်လာသည်နှင့်ထွေခနဲထွန်ခနဲအတန်များနှင့်အတူရေတဝက်တစ်ပြက်ပါသောရေတန့်ဘူးများအရှိန်နှင့်ပြေးဝင်လာကြသည်အငိမ့်စားဝန်ကျန်းအဖိုးအိုတစ်ယောက်က၎င်းကင်ဆောင်ထားသည့်တောင်ဝေးဖြင့်တရက်ခန့်မိန်းကလေးကိုလှမ်းရိုက်သည်စုံထုတ်အရာရှိအပါအဝင်လုံခြုံရေးအဖွဲ့ဝင်များအားလုံးတရက်ခန့်ကိုထိခိုက်မှုမရှိစေရန်တတင်ကအလုတ်ရှုပ်သွားကြသည်အနိကလုံခြုံရေးယူထားရသောညနန္ဒာနှစ်၏လက်ထင်ကိုရစ်တန့်မှုတပူးမှမှန်မှန်သဖြင့်၎င်းထံမှဟူသောအမေတိတ်အတန်ခက်ဆက်ဆက်ထွက်၍လာသည်သို့သောပြဿနာမရှိဤမြလောက်တော့သူတို့ကောင်းတဲ့စာမဖွဲ့ရစ်တန့်မှုဖြင့်ပြစ်ပေါက်သူများကိုလည်းအပြစ်မဆိုရင်အကယ်၍တာဝန်ဆိုသောအရာကိုမေ့ထားပြီးစိတ်ခံစားချက်အတိုင်းလှုပ်လို့ရရင်ရစ်တန့်မှုဖြင့်ပြစ်ပေါက်နေသူများနေရာ၌သူတို့လည်းပါကောင်းပါနိုင်၏အမိတ်နိုင်ငံတော်ဖက်ရှိနေတရားလိုဖက်ရှိနေများ၏အပြိုင်အဆိုင်ရှောက်လဲချက်များအပြီးတရားသူကြီး၏အမိန့်ချသံထွက်ပေါ်လာသည်ထိုအမိန့်တန်အစုံတရားခံဖြစ်သူမိန်းကလေး၏မိခင်ကြီးသည်တရားရုံးအတွင်မှာပင်တတိလှစ်မိမျောသွားလေ၏တရားလိုဖက်မိသားစုနှင့်ဝိုင်းဝန်းနားထောင်နေကြသောဒေသခံပြည်သူတချို့ထံမှတခဲနှင့်ဩဘာတန်များထွက်လာ၏ထို့နောက်စုံတော့အရာရှိဦးဆောင်သောလုံခြုံရေးအဖွဲ့သည်တရားခံအားတရားရုံးဝက်ချံအတွင်းမှမြန်ထုတ်ပြီးကားပါကင်ရှိရာသို့ခတ်တုတ်တုတ်ပြန်ထွက်သွားကြလေသည်သူတို့၏ဥတီယာကမြို့အပြင်ထောင်ချုပ်ကြီးရှိရာမိုးများသည်စောစောကနှင့်စားလျင်တဖြည်းဖြည်းဆဲသွားလေပြီပ
ပြစ်မှုထင်ရှားတဲ့အတွက်တရားရုံးကသေစားသေစီဆိုတဲ့အမိန့်ပေးလိုက်ပြီးဦးစိုးကြီးဒါပေမဲ့စုံတော့အရာရှိသည်ပြောလက်စာစကားကိုစုံအောင်မပြောနိုင်ပဲထောင်ပိုင်ချုပ်၏ရုံခန်းနေရများ၌တက်ဆင်ထားသောမန်ပရင်းပေါက်ကြီးများမှတဆင့်အပြင်ဖက်သို့ငေးကြည့်နေလေသည်ဖွဲဖွဲလေးကြနေသောမိုးရေစက်များအောက်ဝဲမြင်းကြားရောင်တူညီဝတ်စုံကိုဝတ်ထားကြသောအကျဉ်းသားများသည်ဇွန်ဘီများအသက်ဝင်၍တောလာနေကြသည့်အတိုင်းလေးတီလေးကန်လှုပ်ရှားနေကြ၏ဒါပေမဲ့ဘာဖြစ်တော့ကိုမိုးအောင်ခမည်းစိတ်ထဲဘာတွေမကြည်မနှက်ဖြစ်နေတာလဲစေးလိမ်ငွေများကိုခက်မြင်းမြင်းပုတ်ထုတ်ကနားဆိုင်နားထောင်နေသည့်ထောင်ပိုင်ချုပ်ကစုံတော့အရာရှိစကားကိုမရှင်းလင်းဟန်ဖြစ်မေး၏ထို့နောက်ထောင်ပိုင်ချုပ်သည်တောက်လက်စာစီဂရက်ကိုပင်ကုံအောင်မတောက်တော့ပဲစေးလိမ်ပြခွက်ထဲသို့ထုံးချချလိုက်လေသည်ကျွန်တော်စိတ်ထဲမှာရှိတာပြောရမယ်ဆိုရင်ဒီကလေးမအခုအချိန်ထိတခုခုကိုဖုံးကွယ်ထားတော့ပဲဗျဘာကိုလဲကိုမိုးအောင်တက်တီခံပစ္စည်းလေးနက်ကကလေးပထမနက်ကကလေးဒီကလေးမကိုဖန်တော့ကကလေးရဲ့ပထမနက်ကကလေးတစ်ဖက်ပျောက်သွားတယ်ဗျလုံးဝရှာမတွေ့ဘူးကျွန်တော်စိတ်ထဲအဲ့ဒါနဲ့ပတ်သက်ပြီးအခုထိတန်တရာဝင်နေသေးတယ်ဦးစိုးကြီးသူဖွက်ထားတယ်လို့ထင်နေတာလားဟုတ်တယ်ဦးစိုးကြီးမဟုတ်သေးပါဘူးကိုမိုးအောင်ရပြီးတော့ကျွန်တော်သိရတဲ့လောက်ဆိုအဲ့ဒီတုန်းကကလေးရဲ့နက်ကတ်ကိုတစ်ဖက်ပဲဖြုတ်ရသေးတာမဟုတ်လားဟုတ်တယ်တစ်ဖက်ပဲဖြုတ်ရသေးတာကျန်တဲ့တစ်ဖက်ကိုဖြုတ်နေတဲ့အချိန်အမိုက်ကောက်သမားတွေမြင်သွားတာနဲ့ဖြုတ်ချိန်မရလိုက်ဘူးအဲ့ဒီတုန်းကသူ့ခန္ဓာကိုယ်မှာရောရှာတာပေါ့ရဲမေတွေကိုခေါ်ပြီးရှာခိုင်းတာပဲဒွါရအပေါက်တွေထဲတော့အလှမပေးဘူးဒါဆိုရှင်းနေပြီပေါ့ကိုမိုးအောင်သူ့ကိုဖမ်းတဲ့အချိန်မိုးတွေကလည်းရွာပြီးတော့ရေစိုးမြောင်းထဲမှာဆိုတော့နက်ကကရေထဲကျပြီးရေစည်းနဲ့မျောသွားတဲ့ပုံပဲနှုံးတွေလွန်တွေပေါ်တဲ့နေရာဆိုတော့ခမည်းတော်ရှာဖို့မလွယ်ဘူးလေလုံးတွေကိုဆဲပြီးစကားတိုက်ရှာပါသေးတယ်ဒါလည်းမတွေ့ဘူးမဟုတ်လားဟုတ်တယ်မတွေ့ဘူးမတွေ့လဲထားလိုက်ပါတော့ဗျာအမှုကတက်သေးခိုင်လုံတဲ့အပြင်သူကိုယ်တိုင်ကနက်ကတ်လိုချင်လို့တတ်ခဲ့တာပါဆိုပြီးဖြောက်ချက်ပေးထားတာပဲအဲ့ဒါတော့ဟုတ်ပါတယ်ဒါပေမဲ့တေသွားတဲ့ခလေးရဲ့မိခင်ကစိတ်တဆဖြစ်နေတယ်အဲ့ဒီနားကိုဖြတ်သွားတိုင်းသူ့သမီးလေးနက်ကတ်ခလေးကြံသေးတယ်ဆိုပြီးငုံငုံနေတာတဲ့ပြီးတော့သူ့သမီးလေးကနက်ကတ်ကိုတအားသဘောကျတော့နက်ကတ်ကိုဆွဲပြီးမကြွတ်မှကြောက်တယ်ဆိုလားနက်ကတ်ကိုရှာလို့တွေ့ရင်ခလေးဘဝကူကောင်းအောင်လို့ဖះမှာလူမဲလို့လည်းပြောတယ်သူ့ယောက်ျားကပြန်ပြောပြတာပါဒါကိုကြားပြီးကျွန်တော်စိတ်မကောင်းဖြစ်နေတာဦးစိုးကြီးဒါနဲ့ခမည်းတော်ထောင်ထဲမှာရှိနေခြင်းရောခလေးရဲ့နက်ကတ်နဲ့ပတ်သက်ပြီးသူ့စီကဘာထူးခြားချက်တွေများတွေ့သေးလဲဒါတော့စိတ်ချကိုမိုးအောင်ကျွန်တော်အုပ်ချုပ်နေတဲ့ဒီထောင်မှာရင်ကောင်းတကောက်ဖန်ခွက်ပေါ်နားတာကအစဖိုးကြီးကထမင်းပေါင်းအိုးတဲ့ပုတ်တင်ညိုပြုတ်ကြပြီးတေနေတာကအစုံအားလုံးသိတယ်ခမည်းချတိတ်မှဒါနဲ့ပတ်သက်ပြီးဘာမှဖုံးကွယ်လို့မရနိုင်ပါဘူးထောင်ပိုင်ချုပ်ကစုံတော့အရာရှိစိတ်သက်သာရာရစေရန်နှစ်သိမ့်၏ထို့နောက်စုံတော့အရာရှိရှေ့တွင်ချထားသောကော်ဖီခွက်ကိုမင်းဆက်ပြပြီးတောက်ရန်ပြောလေတော့သည်အများကြီးလဲတွေးမနေနဲ့ကိုမိုးအောင်ထူးခြားတာရှိရင်ကျွန်တော်ခမည်းကိုပြောမှာပါကျွန်တော်စိတ်အထင်ဒီကလေးမရဲ့အမှုကတနိုင်ငံလုံးသိနေတော့အထက်ဌာနတွေလည်းအမြန်ဖြတ်မဲ့ပုံပဲကျွန်တော်ခက်မှန်းတာမမားဘူးဆိုရင်3 လအတွင်းစာအိတ်နေရောက်လာလိမ့်မယ်ကဲပါကော်ဖီတွေအိတ်ကုန်လိမ့်မယ်တောက်လိုက်အောင်ကိုမိုးအောင်ဒါကျုံမဟေးသည်တောင်ကြီးသွားတော့ရွာငံကဝယ်ခဲ့တဲ့ဒေတာထွက်ကော်ဖီစစ်တွေနှလုံးငြိမ်စေးတောက်ထားသည့်တိုင်ကျိုးစင်စီမှမောင်းဖြုတ်တန်းကြောင့်စိတ်ကလှုပ်ရှားသွားသည်ထို့နောက်ဝယုံသုံးကားထပြန်သွားသောကြီးကန်းများကိုအတိတ်ပဲမဲ့ငေးကြည့်နေလိုက်မိသည်ကောင်းကင်တွင်တိမ်ဆိုင်တိမ်ထွေးများကအုပ်မဲနေမည်ဆရာအချိန်တွေမြေမြကြားသွားသည်မသိတရက်ခံမိန်ကလေးအားကျိုးပေးခါနေ3 မိနစ်အလိုလောက်ပါပဲကျိုးတိုက်ဤဘေးသို့တမင်ရှောင်ထွက်လာခဲ့သောစုံတော့အရာရှိသည်သူ့ကိုရည်ရွယ်ကခေါ်လိုက်သည့်အတန်ကြောင့်အနောက်သို့လှည့်ကြည့်လိုက်၏ထောက်ပိုင်က
ခေါ်ခိုင်းလို့ပါဆရာကျိုးပေးတဲ့နေရာနဲ့ကက်ရက်ကအလောင်းပြင်းတဲ့နေရာကိုလာခဲ့ပေးပါတဲ့အရေးကြီးလို့ဆိုလားအင်းသူ့ကိုလာပြောသည့်အကျဉ်းထောင်ဝန်ထမ်း၏စကားအစုံ၌စုံတော့ပရာရှိကလာလန်းအတိုင်းကျိုးတိုက်ဖက်သို့ပြန်ဝင်ခဲ့၏ကျမ်းမာရေးစောင့်ရှောက်မှုအခန်းဟုစာလုံးအနေဖြင့်ရေးထားသောအုတ်တိုက်ကလေးတစ်ခုကိုတွေ့လိုက်ရ၏အမှန်တကယ်တော့ကျမ်းမာရေးစောင့်ရှောက်မှုအခန်းဟုရေးထားသည့်တိုင်ထိုနေရာကအတုပပြင်သောနေရာတစ်ခုသာခမည်းရှာနေတဲ့အဖြေတွေ့ပြီကိုမိုးအောင်အကျဉ်းထောင်ဆရာဝန်နှင့်အတူအုတ်တိုက်ရှိရက်နေသောထောင်ပိုင်ချုပ်ကစုံတော့ပရာရှိကိုမြင်သည့်နှင့်လှမ်းပြောသည်ထို့နောက်ထောင်ပိုင်ချုပ်သည်အုတ်တိုက်ငယ်အတွင်းရက်နေသည့်အကျဉ်းသူတဦးကိုမေးဆက်ပြလေ၏ထိုအခါအကျဉ်းသူကခေါင်းတစ်ချက်ညှိပ်ပြီးအုတ်တိုက်အတွင်းပိုင်းထိလှည့်ဝင်သွားသည်ကျွန်တော်တွက်ကိန်းလွဲသွားတယ်ကိုမိုးအောင်ကျွန်တော်အုတ်ချုပ်တဲ့ထောင်မှာချင်းတွေပုတ်တင်ညူတွေလှုပ်ချင်တယ်လို့လုပ်နေတာကိုသိပေမဲ့တချို့ကိစ္စတွေကြောင့်ကျွန်တော်တကယ်ကိုမသိတာ၎င်းတို့အနီးရောက်လာသောစုံတော့အရာရှိကိုထောင်ပိုင်ချုပ်ကထုံမြသာပြောပြီးအုတ်တိုက်ကလေးဖက်ထပ်လှည့်ကြည့်ကြသည်ထိုအချိန်မှာပင်အထဲသို့ဝင်သွားသည့်အကျဉ်းသူပြန်ထွက်လာပြီးလက်ဖွားထဲထည့်ယူလာသည့်အရာလေးကိုစုံတော့အရာရှိမြင်အောင်ပြလေသည်လက်အိတ်ဆွတ်ထားသော၎င်းအကျဉ်းသူ၏လက်ဖွားထဲမှာကစုံတော့အရာရှိကိုယ်တိုင်လှပေါင်းများစွာရှာဖွေနေသည့်ပထမနှစ်ကက်ကလေးဒါကအကျဉ်းသူ၏လက်ဖွားထဲကနက်ကက်ကလေးကိုကြည့်ပြီးစုံတော့အရာရှိမှတတိလှက်လွတ်ဖြစ်သွားသည်အကျဉ်းသူကနက်ကက်ကိုရေပြောင်အောင်ဆေးပေးထားသည့်တိုင်မစင်အနှက်များသည်ထောင်းထောင်းထနေတော့ကျိုးပေးခံရတဲ့သူတွေဖြစ်တဲ့လက္ခဏာတွေထဲမှာရှိသမျှဓွာရအပေါက်တွေထဲကနေအညစ်အကြေးတွေတွန်ကျလာတဲ့တဘာဝပဲကိုမိုးအောင်အဆို့ရှင်ကြွက်သားတွေကဖြေလျှော့ပေးလိုက်တဲ့သဘောပေါ့အဆို့ရှင်ကြွက်သားတွေကဖြေလျှော့ပေးလိုက်တဲ့သဘောပေါ့ထောင်ပိုင်ချုပ်ကစုံတော့အရာရှိမျက်နှာကိုစစ်စစ်ကြည့်ပြီးပြော၏ထောင်ပိုင်ချုပ်၏စကားအစုံစုံတော့အရာရှိသည်ဟာခနဲ့အတန်ထွက်သည့်အထိတက်ပြင်းတစ်ချက်ကိုကျေလောင်စွာချသည်ဟာဒါကိုသူဘလို့များဖွဲ့ထို့နောက်ထောင်ပိုင်ချုပ်ဖက်လှည့်ကြည့်ကမေးလိုက်၏စုံတော့အရာရှိစကားအစုံထောင်ပိုင်ချုပ်ကလက်ဖွားနှစ်ဖက်ကိုပလက်လန်းကဟမ်ပါပါမြောက်ပြရင်မျက်ကုပ်တစ်ချက်ပိ၏သူ့ကိုအမိုက်ကောက်သမားတွေဖမ်းပြီးကလေးကမြို့ချလိုက်ပုံရတယ်နောက်တော့မစင်စွန့်ရင်ထွက်လာတာကိုစေးပြီးခဏပြန်မြို့ချနေပုံပဲစေးချိန်မရတဲ့အခါတွေလည်းရှိမှာပေါ့ဗျာစုံတော့အရာရှိမှရည်သည့်စကားမှမပြောနိုင်တော့သည့်အထိတတင်ကတိတ်ဆိတ်သွား၏ကျွန်တော်ဒါကိုခလေးမိဘတွေစီပြန်ပေးတင်သလားဦးစိုးကြီးကဘာကြီးတွေကိုအရှိတ်ဖက်ကနေပြီးနေဝင်လာလို့ကဘာမြေကြီးကလင်းလာလားနေထွက်လာလို့ကဘာမြေလင်းလာလားဆိုတဲ့မိကုံမျိုးပဲဒီမိကုံကိုခမည်းဘာသာပဲခမည်းပြန်ဖြေလေကိုမိုးအောင်တကယ်စိုက်ကိုခလင်းပါပါပဲဗျာထောင်ပိုင်ကျုပ်ဤစကားအစုံစုံတော့အရာရှိမှနဖူးပေါ်ဝဲကြနေသည့်စပင်များကိုအရှိမအနောက်သို့ဆွဲကာပုတ်ချရင်ယူကျုံမရညီထွားလိုက်တော့၏အစုံအထိလိုက်ပါနားဆင်ပေးခဲ့ကြတဲ့သူတဦးတယောက်ချင်းစီကိုအထူးပဲကျေးဇူးတင်ရှိပါရရှင်နောက်ပိုင်းတွေမှာလည်းစိတ်ဝင်စားစရာကောင်းတဲ့တုတရတစာပေအမျိုးမျိုးကိုဆက်လက်ပြီးတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နားဆင်အားပေးကြပါအောင်ရှင် channel ကို like and subscribe လုပ်ဖို့မမေ့ကြပါနဲ့နော်ကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးတာငါနောက်စနေအောင်